Happy birthday to you. Happy birthday to you. Happy birthday, happy birthday, happy birthday to you. Happy birthday to you. Happy birthday to you. Happy birthday, happy birthday, happy birthday to you. Happy birthday to you. Happy birthday to you. Happy birthday, happy birthday, happy birthday to you. Happy birthday to you. Happy birthday to you. Happy birthday, happy birthday, happy birthday to you. Happy birthday to you. Happy birthday to you. Happy birthday, happy birthday, happy birthday to you. Happy birthday to you. Happy birthday to you. Happy birthday, happy birthday, happy birthday to you. Happy birthday to you. Happy birthday to you. Happy birthday, happy birthday, happy birthday to you. Happy birthday to you. Happy birthday to you. Happy birthday, happy birthday, happy birthday to you. Happy birthday to you. Happy birthday to you. Happy birthday, happy birthday, happy birthday to you. Happy birthday to you. Happy birthday to you. Happy birthday, happy birthday, happy birthday to you.လူတိုင်းဟာလောဘဒေါသမောဟဆိုတာရှိကြတယ်ပေါ့နော်အဲ့တော့လောဘဆိုတာဟာရိုးရိုးလေးပြောရင်လူချင်းမှုပဲလူချင်းတတ်မဲ့မှုဒါပေမဲ့နော်ဘဝမှာကိုလူချင်းတာအားလုံးမရနိုင်ဘူးစွန့်လွတ်ရမှာရှိတယ်ဒါကိုယ့်ဘာကိုဆုံးဖြတ်ရမယ်ကိုဘာကိုစွန့်လွတ်မလဲကိုအတန်ဖိုးအထားဆုံးဟာဘာလဲမစွန့်လွတ်နိုင်ဘူးအလောက်အောင်တန်ဖိုးထားတာဟာဘာလဲအဲ့ဒါကိုကြည့်ပြီးတော့မှအားလုံးလူချင်းနေဆိုရင်မဖြစ်နိုင်ဘူးဒီတော့ကျမတို့တိုင်းပြည်တိုးတက်ဖို့အတွက်လှုပ်ချင်နေဆိုလို့ရှိရင်ကိုယ်ပိုင်လူချင်တဲ့အထက်ကတချို့ဟာတွေတစ်စိတ်တစ်ပိုင်းစွန့်လွတ်တဲ့ရင်လည်းစွန့်လွတ်ရမှာပဲစွန့်လွတ်ဖို့လိုရင်လည်းစွန့်လွတ်ရမှာပဲဒါပေမဲ့လိုချင်းစွန့်လွတ်ရမယ်နောက်ပြီးတော့ငါစွန့်လွတ်ပါတယ်ဆိုပြီးတော့ကြွားဖို့လည်းမဟုတ်ဘူးဒါတကယ်ကိုစိတ်ထဲမှာကျမလေးဟိုအင်တာမဆွလို့အနေနာခါမှာလေဆိုပြီးကိုပြောတဲ့လူတွေကိုခတ်ကြောက်ပဲဟုတ်စား ကျမစိတ်ထဲမှာလေအဲ့လိုပြောတဲ့လူတွေကတစ်နေ့တစ်ချိန်တစ်ခါမှအကျွေးများတောင်းမလားလို့ဒီလိုလုပ်ပေးခဲ့လို့ဒီလိုဆုံးလုပ်ခဲ့လို့ဒီလိုပြန်ပြီးတော့ပေးပါလို့အဲ့လိုတောင်းမလားဆိုပြီးတော့
အဲ့လိုဆိုရင်မှုတွေရှိတယ်ဒါကြောင့်မလို့ကျမကိုအနစ်နာခံနေစားဖြင့်ပြောရင်ကျမနည်းနည်းမျက်နှာပူတယ်စိတ်ထဲမှာတစ်မျိုးဖြစ်တယ်ကျမအနစ်နာခံတယ်လို့ကျမကိုကျမမယူဆဘူးကျမလှုပ်ချင်တဲ့ကိစ္စကိုကျမရွေးချယ်တယ်ကျမရဲ့ရွေးချယ်မှုအရာကျမလှုပ်တယ်အဲ့တော့ဒီလိုလှုပ်နိုင်တာကိုပဲကျေနပ်တယ်ဒီလိုလှုပ်ရလို့အမြဲစိတ်ချမ်းသာတယ်လို့တော့မဟုတ်ဘူးပေါ့နော်ဒီလိုလှုပ်ရတာလဲသူ့ဒုက္ခနဲ့သူရှိတာပဲဒါပေမဲ့ကိုရွေးတဲ့ဒုက္ခပဲကိုရင်ဆိုင်လိုက်ပေါ့ဟုတ်ကဲ့အဲ့တော့ရွေးချယ်မှုရဲ့မှာအဲ့ဒါလည်းပါတယ်ဒီရွေးချယ်ပိုင်ခွင့်နဲ့မှာလေကိုရွေးချယ်ခြင်းနဲ့ဒုက္ခတော့ကိုယ့်ဟာကိုရင်ဆိုင်ရမှာပေါ့အဲ့တော့ကျွန်တော်တို့ဒီဟာအဲ့ဒီရွေးချယ်ပိုင်ခွင့်ကိုမှတ်မှန်ကန်ကန်သုံးဖို့လိုပါတယ်ရွေးချယ်ကြပါဘလောက်ပေးမလဲဘလောက်ယူမလဲဘာတွေပေးမလဲဘာတွေယူမလဲကျမတို့နိုင်ငံအတွက်မလုပ်ပေးချင်ဘူးအခုကျမတို့နိုင်ငံကဆင်းရဲတယ်ဆိုပေမဲ့လေတခြားနိုင်ငံတွေမှာမရှိတဲ့တမိုးထားမဲ့အရာတွေလည်းကျမတို့နိုင်ငံမှာရှိပါတယ်ဒီဟာတွေလည်းမမေ့စီကြပါဘူးဒါလည်းကျမကလေးတွေနဲ့ဆွေးနွေးနေတဲ့ခါကျတော့ဥပမာဆိုလို့ရှိရင်မိသားစုနှွေးထွေးမှုအချင်းချင်းလူသားချင်းအချင်းချင်းနှွေးထွေးမှုပေါ့နော်ကျမဆိုရင်အမြဲပဲပြောပါတယ်ကျမတို့ပြည်သူပြည်သားတွေကဒီလိုကျမတို့ COE ခီးသွားတဲ့ခါကျရင်နှွေးထွေးထွေးနဲ့ကြိုးဆိုကြတာနှွေးထွေးထွေးနဲ့ဆူတောင်းပေးကြတာပေါ့နော်ကျမပါစေအသက်ရှည်ပါစေတက်တော်ရသောရှည်ပါစေဒါပဲသူတို့ပေးနိုင်တယ်ဒါနဲ့ကျမကျင်တတ်တယ်ဒါစိတ်ထဲကနေပြီးတော့ပေးလိုက်တဲ့ဆူတောင်းတစ်ခုဟာကျမတို့အများကြီးကျင်တတ်တယ်ဒီတော့ဘာမှမရှိတဲ့သူများဟာကိုယ်ပါဘာပေးပါမတောင်းမဲနဲ့အသက်ရှည်ပါစေအသက်ရှည်တော့လုတ်ပေးနိုင်မှာပဲဆိုတဲ့စိတ်နဲ့ပေးတဲ့ဆုစိတ်ကိုကျွန်တော်တိတ်တော့ကြပါတယ်ကျေးဇူးလည်းတင်နောက်ဆုံးတော့ကိုတယောက်တည်းရှောက်တာပဲအင်မတန်မှကောင်းကောင်းတဲ့ခါကြလို့ရှိရင်ကောင်းမွန်တဲ့ရဲဘော်ရဲဘက်တွေရတယ်တွဲပြီးတော့ရှောက်သွားနိုင်တယ်ဆိုလို့ရှိရင်ဝင်တော့ဝင်ဖို့ကပေါ့သွားတယ်ဒါပေမဲ့တစ်ခါတလေလဲကိုတယောက်တည်းရှောက်ရတဲ့ခါလည်းရှိတာပဲအဲ့ဒီလိုဘဝမှာတယောက်တည်းရှောက်ဖို့လိုလို့ရှိရင်ရှောက်နိုင်မဲ့အရေးချင်းတွေကိုအခုတည်းကစပြီးတော့ပြုစုပြောထောင်ကြပါဘိုးတော်ကအိန္ဒိယနိုင်ငံလွတ်လပ်ရေးတိုက်ပွဲမှာတော့ကြပြဆရာကြီးတူကနေပြီးတော့ဒီလိုကြပြမျိုးရေးခဲ့ပါတယ်တယောက်တည်းရှောက်တဲ့ကိုကလှုပ်တဲ့အလုပ်ကိုမှန်လှုပ်တဲ့အခါမှာအဖော်မရှိရင်လည်းတယောက်တည်းရှောက်ရဲတဲ့စတိရှိရမယ်ပေါ့နော်အဖော်ကောင်းရှိရင်တော့ကိုယ့်ရဲ့အဖော်ကောင်းရှိရင်တော့ဒါကိုယ့်ရဲ့ကံကောင်းခြင်းပေါ့မရှိလို့ရှိရင်လည်းတယောက်တည်းဆက်ရှောက်ရမယ်အဲ့ဒီလိုစိတ်အားလုံးမွေးရမယ်တယောက်ချင်းဟာဇွဲနဲ့လုံလဝရိယနဲ့သီလသမာဓိပညာနဲ့ကိုယ်နိုင်ငံတိုးတက်ရေးအတွက်တတ်နိုင်သမျှလုပ်မယ်ဆိုတဲ့စိတ်ဓာတ်တွေကိုမွေးကြပါဒါစိတ်ကူးရင်တာမဟုတ်ပါဘူးဒါတကယ်လက်တွေ့ကြတာပါတိုင်းပြည်တစ်ပြည်ရဲ့တိုးတက်ရေးအတွက်ဘာဟာအလိုအဆုံးလဲဆိုတော့တန်ဖိုးရှိတဲ့ပြည်သူတွေဖြစ်ပါတယ်2012တုန်းကကျမတို့နေပြည်တော်မှာသွားပြီးတော့ COE လုပ်တဲ့အခါမှာခွင်းတစ်ခုမှာဒီလိုပဲပြိတ္တာနဲ့တွေ့ပါတယ်တွေ့တဲ့အချိန်ကညနေမဝေရင်အချိန်လေးမှာတွေ့ပါတယ်အဲ့တော့ဘေးမှာတစ်ဖက်မှာတော့ရွာလေးတွေရောရှိတယ်ဟိုဘက်မှာတော့နေပြည်တော်ကြီးပေါ့နော်နေလဲဝင်ပြီးတော့အမှောင်လေးကျသွားကျမတို့ဟောပြောပွဲလုပ်နေတော့အချိန်မှာပဲခါနဲ့နေပြည်တော်ဘက်ကမီးတွေကလင်းပြီးတော့ထိန်ပြီးတော့တောက်လာတယ်ဒီရွာလေးကတော့အမှောင်ထဲမှာအမှောင်တိုင်းမရှိနေတာကျမသတိပြုမိတယ်ဒါတော့ဒီလိုနိုင်ငံမျိုးကျမတို့မလိုချင်ဘူးအုပ်ချုပ်တဲ့သူတွေကချမ်းသာပြီးတော့မိတဲ့ချိန်တိန်လေးနေနိုင်ပြီးတော့ပြည်သူလူထုကအမှောင်အတိထဲမှာနေရတဲ့နိုင်ငံမျိုးဆိုတာအင်မတန်ရှက်စရာကောင်းတဲ့နိုင်ငံလို့ကျွန်တော်ပြောတယ်နောက်ကျောင်းမပြန်နိုင်တဲ့အဆင့်ရလို့တကယ်တော့မရှိပါဘူး။ဘာဖြစ်လို့လဲဆိုတော့ကျမတို့မြန်မာနိုင်ငံဟာစစ်အုပ်ချုပ်မှုအောက်ကိုရောက်သွားတဲ့အချိန်တုန်းက1962ခုနှစ်တုန်းကဆိုလို့ရှိရင်ဒီမိုကရေစီနိုင်ငံတစ်ခုဖြစ်ပါတယ်။ဒီမိုကရေစီနိုင်ငံတစ်ခုပြည်သူလူထုကနေပြီးတော့ရွေးချယ်တင်မြှောက်ထားတဲ့အစိုးရအုပ်ချုပ်နေတဲ့နိုင်ငံတစ်ခုအနေအထားကနေနေချင်းညချင်းတကယ်ကိုနေချင်းညချင်းပေါ့နော်။ကျမတို့ဟာစစ်အုပ်ချုပ်မှုအောက်ကိုရောက်သွားတယ်။မြန်မာနိုင်ငံကိုကဲတင်မယ်ဆိုတာနည်းနည်းကိုကျေးဇူးတရားကိုမချက်ကားလွန်းဘူးလားလို့ကျွန်မမေးချင်ပါတယ်ကျွန်မကိုယ်တိုင်လဲမြန်မာနိုင်ငံကိုကဲတင်မှိုင်းနိုင်မယ်ကဲတင်ရှင်ကြီးလို့ဘယ်တော့မှစိတ်ထဲမှာမထားခဲ့ပါဘူးကျွန်မတတ်နိုင်သလောက်
ရုန်းကန်ပြီးတော့ကျမတို့လိုလားတဲ့နိုင်ငံတစ်ခုဖြစ်အောင်လုပ်သွားမယ်ဆိုတဲ့စိတ်ပဲထားပါတယ်ကျမတို့ကလေးတွေဟာငယ်ကလေးတွေကငါတို့တိုင်းရင်းသားတွေဟာငါတို့နဲ့ဒန်းတူပဲငါတို့အတွက်အင်မတန်မှတန်ဖိုးရှိတဲ့ညီကိုမောင်နှမတွေပဲဆိုတာကိုငယ်ကလေးတွေကစိတ်ထဲမှာတွင်ပေးရမယ်။ဘာလို့ဆိုကျမအမြင်မှာတော့ဒီလိုကျမတို့နိုင်ငံမှာတိုင်းရင်းသားတွေအများကြီးရှိတာဟာကျမတို့ဂုဏ်ယူစရာပဲဂုဏ်ယူစရာလည်းဖြစ်တယ်ပျော်စရာလည်းဖြစ်တယ်။ကျမကြုံလို့ပြောအောင်မယ်နော်။ကျမဒီနိုင်ငံမှာစီယုံအခီးတွေထွက်ခဲ့တဲ့နေရာအားလုံးနဲ့မှာဆိုလို့ရှိရင်ကျမပေါ်မှာနှွေးထွေးနဲ့အဆက်ဆံဆုံးနေရာတွေဟာတိုင်းရင်းသားဒေသတွေပဲဖြစ်ပါတယ်ချင်းပြည်နယ်ကိုသွားတော့မှဆိုလို့ရှိရင်တခါမှကျမအဲ့လောက်တောင်မှလက်ဆောင်တွေမရခဲ့ဘူးအင်မတန်မှဆင်းရဲတဲ့ချင်းရွာသူရွာသားတွေကရှိတာလေးတွေပေးကြတယ်တနေရာမှာကျမကိုကြက်ကြီးပေးလို့မပေးပါနဲ့ဆိုတော့လည်းတောင်းမှရွာမသိနိုင်ပါဘူးပေါ့နော်ဒီကြက်ကြီးကိုကျမဘယ်လို့မှစီယုံခီတခြားကိုခေါ်သွားလို့မရပါဘူးဆိုပြီးတော့တောင်းမှရွာတယ်အဲ့ဒီချင်းပြည်နယ်မှာကျမအတွက်အင်မတန်စိတ်လှုပ်ရှားစရာပီတိဖြစ်စရာကိစ္စကတော့နေရာတော်များမှာကလေးလေးတွေကိုသူကခြီးပြီးတော့ကျမကိုပြပြီးတော့ဒါတို့ဘိုလ်ချုပ်သမီးလို့ပြောကြတယ်အဲ့တော့ကျမအမြင့်တမ်းမှခံစားရတယ်ဒါကျမတို့ရဲ့တကယ်မောင်နှမတွေပဲပေါ့နော်အဲ့ဒါကြောင့်မလို့ကျမတို့ဟာကိုယ့်ချင်းချင်းကိုတန်ဖိုးထားတတ်ကြပါအဲ့လိုတန်ဖိုးထားခြင်းရဲ့ပီတိကိုခံစားဘူးလို့ရှိရင်ဘယ်တော့မှတို့ဟာပြည်တော်စုဖြစ်တယ်ဆိုတာကိုမေ့မှာမဟုတ်ပါဘူးကြည်မှုကိုပါဝင်တည်ဆောက်မှုမပြုဘဲတိုးတက်မှုကိုပူးပေါင်းဆောင်ရွက်မှုမရှိဘဲစောင့်ကြည့်ဝေဖန်သူများကိုဘာပြောချင်ပါသလဲတဲ့နေအိမ်အခြေကျုပ်ကြခံနေရသည့်အခြေအနေကိုတဲ့အခွင့်အလမ်းဖြစ်လှည့်ပြောင်းအသုံးချပြီးမိသည့်အကျိုးအမြတ်ကိုမြည်သို့ရယူခဲ့ပါသလဲတဲ့မြန်မာပြည်လိုဆိုးရတဲ့တိုင်းပြည်တစ်ခုကတဲ့ဒေါအောင်ဆန်းစုကြည်လိုမုံမြထင်ရှားတဲ့ခေါင်းဆောင်နဲ့မထိုက်တန်ဘူးလို့တချို့ကပြောကြပါတယ်ဘယ်လိုထင်ပါသလဲအခုအမေရိကန်ပြည်ထောင်စုမှာရောက်ခဲ့ရဆိုလို့ရှိရင်မြို့အသီးသီးမှာဆိုရင်မြန်မာနိုင်ငံကနေပြီးတော့ထွက်လာတဲ့ပြည်သူပြည်သားတွေကိုတော်တော်များများတွေ့ရပါတယ်။တွေ့ရတဲ့အခါကျလို့ရှိရင်အားလုံးကနေပြီးတော့ဝိုင်းဝန်းပြီးတော့ကြိုဆိုတဲ့အတွက်ကျမအများကြီးကျေးဇူးတင်တယ်။ကျမရဲ့စိတ်ထဲမှာလည်းအင်မတန်မှကျေနပ်မှုရှိပါတယ်။အခုဆိုရင်ကျမတို့နိုင်ငံဟာအပြောင်းလဲကာလကိုရောက်နေပြီဆိုတာအားလုံးသိပြီးကြတာဖြစ်ပါတယ်။ဒီအပြောင်းလဲကာလမှာကူညီခြင်းကြတယ်ကျမတို့နိုင်ငံရဲ့တိုးတက်မှုလမ်းကြောင်းမှာပါဝင်ခြင်းကြတယ်ဆိုရယ်မြန်မာနိုင်ငံသူနိုင်ငံသားတွေဟာတကမ္ဘာလုံးမှာရှိနေကြပါတယ်ဒီတော့ကူညီဖို့ဆိုလို့ရှိရင်ကူညီနေရမှန်ကန်ရမယ်လို့ကျွန်မပြောပြစေဘာဖြစ်လို့လဲဆိုတော့အဝေးကနေကြည်တာနဲ့အနီးကနေကြည်တာနဲ့မတူပါဘူးကျမတို့ရဲ့နိုင်ငံအတွင်းမှာနေတဲ့ပြည်သူပြည်သားတွေရဲ့လိုအပ်ချက်နဲ့ပြည်ပမှာရှိနေတဲ့ကူညီခြင်းနဲ့ပြည်သူပြည်သားတွေရဲ့ရည်မှန်းချက်တွေဟာကိုက်ညီဖို့အများကြီးလိုပါတယ်လို့ကျွန်မသတိပေးပြစီဒီတော့အခြေအနေကိုတည်တည်ချာချာလေ့လာပါကျမတို့နိုင်ငံတနိုင်ငံကိုတိုးတက်ဆင်ခြင်လို့ရှိရင်စိတ်ကူးရင်တွေလို့လည်းမရပါဘူးနောက်ပြီးတော့လည်းအဖြစ်ကိုအဖြစ်တိုင်းကြည့်ပြီးတော့မှန်ကန်ဘယ်လိုအဖြေရှာမလဲဆိုတာကိုလုံရဲတဲ့တတ်တည်လည်းရှိရမယ်လုံနိုင်တဲ့ပညာအရေးချင်းလည်းရှိရမယ်တိုးနဲ့ပြောလိုက်လို့ရှိရင်ကျမတို့ရဲ့နိုင်ငံသူပြည်ပမှာရောက်နေတဲ့မြန်မာနိုင်ငံကလာတဲ့ပြည်သူပြည်သားတွေဟာတကယ်ပဲမြန်မာနိုင်ငံတိုးတက်ရေးအတွက်ကူညီခြင်းနဲ့ဆိုလို့ရှိရင်ဘယ်လိုပုံစံနဲ့ကူညီနိုင်မလဲဆိုတော့တည်တည်ချာချာစဉ်းစားကြပါကျမတို့ပြောကြပါတယ်ပြန်လာခြင်းနဲ့ပြန်လာပြီးတော့မြန်မာနိုင်ငံမှာတိုးတက်ဖို့အတွက်ကူညီခြင်းနဲ့ဆိုရင်ပထမအဦးဆုံးကို့မှာဘာပေးနိုင်လဲကိုကဘာပေးနိုင်လဲဆိုတော့ပထမစဉ်းစားပါတချို့ကပြန်သွားပြီးလို့ရှိရင်ကိုဘာရနိုင်လဲဆိုတာကိုကြည့်ကြတယ်အဲ့ဒါကတော့မသိတော့ဘူးလို့ထင်ပါတယ်အဲ့တော့အဲ့ဒါလေရေတိုမှာတော့ရရင်ရမှာပေါ့ရေရှည်မှာတော့တကယ်စိတ်ကျေနပ်မှုရမှာမဟုတ်ဘူးကို့မှာစိတ်ကျေနပ်မှုမရဘူးဆိုလို့ရှိရင်တခြားရတဲ့ရလဒ်တွေဟာအလကားပဲအဟောတိကံဖြစ်သွားပါလိမ့်မယ်အဲ့တော့ကိုဘာပေးနိုင်လဲဆိုတာကိုတည်တည်ချာချာစဉ်းစားပါဘ
ဘယ်လိုနည်းနဲ့ပေးခြင်းတည်းပေးတဲ့အခါမှာစိတ်နှိမ်ချမှုနဲ့ပေးစေခြင်းတယ်ကျမတို့နိုင်ငံဟာကမ္ဘာနောက်မှာအများကြီးပြတ်ကျိုင်ခဲ့တယ်ဒီလိုပြတ်ကျိုင်ခဲ့တာကိုကျမတို့ရဲ့နိုင်ငံသူနိုင်ငံသားတွေကသိတယ်ဆိုတော့တနည်းအားဖြင့်ပြောလို့ရှိရင်တချို့ကျမတို့ရဲ့နိုင်ငံသူနိုင်ငံသားတွေကစိတ်အားငယ်ကြတယ်ငါတို့ဟာကဘာနဲ့မရှင်နိုင်ဘူးငါတို့ဟာပညာအရေးချင်းလည်းမရှိဘူးအလုတ်ကိုင်းလည်းမဲ့နေကြတယ်ချမ်းသာမှုလည်းမရှိဘူးကြောက်ရွံ့လည်းနေကြရတယ်ဆိုပြီးတော့အဲ့ဒီလိုစိတ်အားငယ်မှုတွေရှိကြတယ်ဒီစိတ်အားငယ်မှုတွေပပျောက်အောင်လုတ်ပေးနိုင်မဲ့နီးလန်းနေနဲ့ကူညီကြပါလို့ကျမကနေပြီးတော့မေတ္တာရပ်ခံချင်ပါတယ်အခုဒီမိုကရေစီနိုင်ငံတစ်ခုထူထောင်နေဆိုတာဟာအရေးကြီးဆုံးကဘာလဲဆိုတော့ပြည်သူပြည်သားတွေဟာဒီမိုကရေစီလုံနီးလုံထုံးနေနဲ့ရင်ပါဖို့ဖြစ်ပါတယ်အခုကျမတို့ပြည်သူပြည်သားများတော်တော်များများဒီလုံထုံးလုံနီးတွေကဘာလဲဆိုတာတောင်မှမသိသေးပါဘူးဒီအခုဒီမိုကရေစီလမ်းစာမှာရောက်နေပြီဆိုပေမဲ့လည်းအများစုကအာဏာဆိုတာဟာအစိုးရရဲ့လက်ထဲမှာပဲရှိတယ်ဆိုတဲ့အမြင်နဲ့ပဲနေကြပါတယ်ဒီတော့ကျမတို့နိုင်ငံသူနိုင်ငံသားတွေဟာအာဏာဆိုတာပြည်သူပြည်သားတွေလက်ထဲမှာရှိတယ်ဆိုတာကိုသေသေးချာချာမြင်သွားမှကျမတို့ဟာဒီမိုကရေစီအဖွဲ့အစည်းတစ်ခုကိုထူထောင်နိုင်မှာအဲ့ဒီလိုမြင်သွားနိုင်အောင်လို့ဝိုင်းပြီးတော့လုပ်ပေးကြပါကျမတို့နိုင်ငံကိုကူညီတဲ့အခါကျရင်ပြည်သူတွေရဲ့အင်အားကိုပံ့ပိုးတဲ့နည်းနဲ့ကူညီကြပါအင်အားရှိပြီးသားလူတွေကိုပံ့ပိုးတဲ့နည်းနဲ့မကူညီကြပါနဲ့လို့ကျမအနေနဲ့မေတ္တာရပ်ခံကြပါအခုလိုနိုင်ငံခြားမှာလာနေပြီးတော့ဒီတိုင်းတစ်ပါးကပြည်သူပြည်သားတွေရဲ့နှွေးထွေးမှုကိုခံခဲ့ရတဲ့ကျမတို့ရဲ့နိုင်ငံသူနိုင်ငံသားတွေအခုဒီမှာအမေရိကန်နိုင်ငံသူနိုင်ငံသားတွေလည်းဖြစ်နေပြီးဖြစ်မဲ့အရင်တုန်းကကျမတို့ပြည်သူပြည်သားတွေဟာဒီကနေပြီးတော့သင်ပေးလိုက်တဲ့ကောင်းမြတ်တဲ့သင်ခန်းစာတွေကိုကျမတို့နိုင်ငံကိုပြန်ပြီးတော့ပို့ချပေးကြပါလို့ကျမအနေနဲ့မေတ္တာရပ်ခံနေပါတယ်အထူးဖြင့်လူငယ်တွေပေါ့နော်လူငယ်တွေအနေနဲ့ကျမတို့နိုင်ငံကလူငယ်တွေနဲ့လက်တွဲပြီးတော့အနာဂတ်အတွက်လုပ်ပေးစီကြပါတယ်ဒါတွေနဲ့ပတ်သက်လို့ကျမဆက်ပြီးတော့ရှေ့ဝေးမပြောပါဘူးဘာဖြစ်လို့လဲဆိုတော့ကျမအရင်အတွေ့အကြုံတွေအရဆိုရင်မေကွန်းတွေထဲမှာဒီကိစ္စတွေနဲ့ပတ်သက်တဲ့မေကွန်းတွေတက်လာတတ်ပါတယ်အဲ့တော့အခုကျမမေကွန်းတွေစပြီးတော့ဖြေပါမယ်ဖြေပြီးတော့မှအဲ့ဒီမေကွန်းတွေကိုဖြေရင်းနဲ့ပဲကျမတို့အားလုံးဘယ်လိုဝိုင်းပြီးတော့ကျမတို့နိုင်ငံအတွက်ထမ်းဆောင်မယ်တာဝန်တွေထမ်းဆောင်နိုင်မလဲဆိုတာကိုကျမတို့လမ်းစာရှားကြပါစို့လို့ပြောပြစီကျေးဇူးတင်ပါတယ်မြန်မာပြည်နိုင်ငံရေးအခြေအနေဟာတဲ့ဘယ်အဆင့်ရောက်ရင်နောက်ကျောင်းပြန်မလဲနိုင်တော့ဘူးဟုယူဆရပါတယ်တဲ့ထိုအခြေအနေရောက်အောင်ဘယ်လိုဝိုင်းဝန်းပြီးတော့လုပ်ကြရပါမလဲတဲ့အဲ့တော့ကျမအမြဲပဲပြောတယ်လေနောက်ကျောင်းမပြန်နိုင်တဲ့အဆင့်ရလို့တကယ်တော့မရှိပါဘူးဘာဖြစ်လို့လဲဆိုတော့ကျမတို့မြန်မာနိုင်ငံဟာစစ်အုပ်ချုပ်မှုအောက်ကိုရောက်သွားတဲ့အချိန်တုန်းက1962ခုနှစ်တုန်းကဆိုလို့ရှိရင်ဒီမိုကရေစီနိုင်ငံတစ်ခုဖြစ်ပါတယ်ဒီမိုကရေစီနိုင်ငံတစ်ခုပြည်သူလူထုကနေပြီးတော့ရွေးချယ်တင်မြှောက်ထားတဲ့အစိုးရအုပ်ချုပ်နေတဲ့နိုင်ငံတစ်ခုအနေအထားကနေနေချင်းညချင်းတကယ်ကိုနေချင်းညချင်းပေါ့နော်ကျမတို့ဟာစစ်အုပ်ချုပ်မှုအောက်ကိုရောက်သွားတယ်အဲ့တော့နောက်ကျောင်းပြန်လှည့်လို့မရတဲ့အခြေအနေဆိုတာဟာအင်မတန်မှပြောရခက်ပါတယ်တကယ်ပဲရှိနိုင်သလားဆိုတော့ရှိနိုင်တယ်အဲ့ဒီလိုအခြေအနေကဘယ်လိုလဲဆိုတော့ပြည်သူလူထုအားလုံးဟာနောက်ကျောင်းပြန်လှည့်ဖို့ကိုလုံးဝမလိုလားတဲ့အချိန်ရောက်မှာပါအဲ့ဒီဟာကတော့တော်တော်အချိန်ယူရမှာပါအခုလောလောဆယ်တော့ကျမတို့အနေနဲ့ဒီလောက်ရောက်လို့ရှိရင်ဒီဟာလုပ်ပြီးလို့ရှိရင်နောက်ကျောင်းပြန်လှည့်မှာမဟုတ်ဘူးလို့ပြောရမှာခက်ပါတယ်တခုတော့ကျမပြောချင်ပါတယ်ဒါလည်းကျမအရင်ပြောပြီးသားပါကျမတို့မြန်မာနိုင်ငံကတမတော်ဟာဒီမိုကရေစီလမ်းကြောင်းပေါ်မှာမပြည်သူတွေနဲ့အတူတူရှောက်ပြီးဆိုလို့ရှိရင်တော့နောက်ကျောင်းပြန်လှည့်ဖို့အလားအလာဟာမရှိသလောက်ဖြစ်သွားမယ်လို့တော့ကျမတို့ယုံကြည်လို့ရပါတယ်မြန်မာပြည်ပြောင်းလဲရေးမှာကြောက်စိတ်ကအဓိကအဟန့်တားဖြစ်နေတယ်လို့ထင်ပါတယ်တဲ့တချို့ဆိုရင်ပြည်ပမှာလွတ်လပ်နေရတာတောင်ကြောက်နေကြတုန်းပါပဲတဲ့တခုအကြံပြုကြရစေချင်ပါတယ်တဲ့ဟုတ်ပါတယ်ကျမလေသတိထားမိတယ်
ဟိုပြည်ပမှာရောက်နေတာတောင်မှလေမြန်မာနိုင်ငံကနည်းနည်းအာဏာရှိတဲ့လူဩဇာရှိတဲ့လူဆိုလို့ရှိရင်မျက်နှာလှုပ်ချင်တဲ့လူတွေအများကြီးပဲအဲ့တော့အဲ့ဒီဟာကိုမကောင်းဘူးကျမပြောမယ်နော်ကျမတို့ပြည်သူပြည်သားတွေကိုနည်းနည်းမာနကလေးရှိစေခြင်းတယ်ကောင်းတဲ့မာနရှိစေခြင်းတယ်အဲ့ဒီလိုဩဇာရှိတဲ့လူအာဏာရှိတဲ့လူကိုမျက်နှာလှုပ်တာဟာရှက်စရာကောင်းတယ်ဆိုတဲ့မာနမျိုးတော့ရှိစေခြင်းတယ်ဒီလိုမာနကင်းမဲ့တာဟာအကြောက်တရားကြောင့်ပဲဒါကြောင့်အကြောက်တရားကြော်လွှားဖို့ဆိုတာဟာကိုယ့်ဘာကိုလှုပ်ယူရမယ်ဒီလိုဟလာလူတယောက်ကိုသူဩဇာရှိလို့ကျမလေးတစ်ခါလေးအားသိနေကျမတို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့ဆိုလို့ရှိရင်လေတမိုင်တော့တောင်မှလာမကတ်တဲ့လူတွေကနည်းနည်းအခြေအနေကောင်းပြီဆိုလို့ရှိရင်တမျိုးပြောင်းသွားတယ်အဲ့တော့ဒီတော့ကျမပြောမယ်ကျမအမြဲပဲကြိုဆိုလျက်ပါအရင်တော့ကဘယ်လိုပဲကျမတို့ပေါ်မှာဆက်ဆံအခုကျမတို့ ਨੇ တကယ်ပဲလက်တွဲပြီးတော့လှုပ်ချင်တယ်နိုင်ငံကျိုးတဲ့လှုပ်ချင်တယ်ဆိုရင်ကျမအမြဲပဲကြိုဆိုလျက်ပါဒါပေမဲ့ကိုတော့ပြန်ပြီးတော့သုံးသပ်ကြပါတကယ်ပဲကျမတို့ ਨੇ နိုင်ငံအကျိုးအတွက်လက်တွဲပြီးတော့လှုပ်ချင်တာလားဒါမှမဟုတ်ကိုယ့်အကျိုးအတွက်လက်တွဲပြီးတော့လှုပ်ချင်တာလားဆိုတာတော့စဉ်းစားစီချင်ပါတယ်အဲ့ဒီလိုကိုအကျိုးအတွက်လက်တွဲပြီးတော့လှုပ်ချင်တယ်ဆိုလို့ရှိရင်စိတ်မပြတ်ပါနဲ့ကိုယ်စိတ်ကိုပြင်ယူလို့ရပါတယ်ကျမအဲ့ဒါကိုယုံကြည်တယ်ပြင်ယူတဲ့အခါကျရင်လေကိုမှန်ကန်သုံးတတ်ပါငါအရင်တော့ဘာဖြစ်လို့ဒီလိုဖြစ်ခဲ့တယ်လဲနောက်ဆုံးတော့အကြောက်တရားကြောင့်ပဲအကြောက်တရားနဲ့နေရတယ်ဆိုတာဟာအင်မတန်မှတန်ဖိုးမရှိတဲ့ဘဝမှာနေရတယ်လို့ပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီအကြောက်တရားတွေကိုဖယ်ရှားပြီးတော့အားနေတဲ့လူတွေဘက်ကရပ်တည်ပါအင်အားရှိတဲ့လူတွေနဲ့ခင်မင်ပေါင်းတာကိုကျမဘာမှမပြောလို့ပါဘူးဒါပေမဲ့လည်းအားနေတဲ့လူတွေဘက်ကနေရပ်တည်ထားမှအခုအင်မတန်မှအားနေနေတဲ့ကျမတို့ရဲ့နိုင်ငံကိုကူညီနိုင်မှာဖြစ်ပါတယ် Dear Auntie Sue, I will let other people ask you about politics and current issues concerning Burma and around the world. As a good host from San Francisco, I would like to ask you the simple question. Have you ever been to San Francisco? If so, when was it and what was your favorite memory? If this is your first time, what do you wish to do as a visitor if you have time? But please don't forget to take a picture with Golden Gate Bridge. Well, I'll try because I think of San Francisco as the Golden Gate to many good things. I have been in San Francisco before, more than 40 years ago, and I'll tell you what I remember best about it, the toffee apple I had. It was the first time I've ever had a toffee apple with a soft coating. The kind of toffee apples I'd had in England always had hard coatings, which I did not appreciate. So that is my memory of San Francisco, and very nice it is too.ကျွန်တော်တိုင်းရင်းသားတယောက်အနေနဲ့တဲ့အင်တာမှာဝန်းနေကြေကွဲမိတဲ့အရာလေးကတော့လူဒန်းစားခွဲခြားမှုနဲ့လူအခွင့်အရေးတန်းတူမရနိုင်တာဖြစ်ပါတယ်တဲ့အမေစုအနေနဲ့ဘယ်လိုဖြည့်ရှင်းဆောင်ရွက်ပေးနိုင်မှာလဲဆိုတာသိချင်ပါတယ်တဲ့ကျမပြောမယ်နော်အဲ့ဒီလိုလေဒီလူဒန်းစားခွဲခြားမှုခံရတယ်ဆိုတော့ကျမတို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အရင်တော့ပေါ့နော်ဗဟိုအမှုဆောင်အဖွဲ့ကအန်ကယ်ဦးလွင်ကြီးပြောတဲ့စကားတခုပြောချင်တယ်အန်ကယ်ဦးလွင်ကတော့ကွယ်လွန်နေစာရောက်သွားပါပြီသူကအန်ကယ်ဦးလွင်ကကြည့်လို့ရှိရင်စိတ်ကောင်းနေတဲ့ကလေးကြီးလိုပဲမျက်နှာဆူပုတ်ပုံနဲ့ဒါပေမဲ့တကယ်တော့အင်မတန်မှလည်းသဘောကောင်းတယ်အင်မတန်မှလည်းဟာသညာရှိတယ်အဲ့တော့အန်ကယ်ကခါတော့ပြောတယ်ဗမာပြည်မှာတဲ့လူဒန်းစား၄ခုရှိတယ်တဲ့ပထမအလွှာတော့တမတော်ပေါ့နော်တမတော်အရာရှိတယ်ဒါနံပါတ်1နံပါတ်2ကတော့အဲ့ဒီတမတော်အရာရှိတွေနဲ့ဆက်နွယ်နေတဲ့စီးပွားရေးလုပ်ငန်းရှင်ကြီးတွေတဲ့နံပါတ်3ကတော့တာမန်ပြည်သူပြည်သားတွေတဲ့နံပါတ်4ကတော့ NLD အဖွဲ့ဝင်တွေဖြစ်ပါတယ်လို့ပြောတယ်အဲ့တော့ကျမတို့ကလူဒန်းစားခွဲခြားမှုကိုကိုယ်တိုင်ခံခဲ့ရတဲ့လူတွေပါဒါကြောင့်မလို့ကျမတို့ရဲ့တိုင်းရင်းသားဒီကောင်မောင်မတွေကလူဒန်းစားခွဲခြားမှုခံရတယ်ဆိုတော့တကယ်ကိုယ့်ရဲ့အတွေ့အကြုံရကိုချင်းစားတယ်
ဒီဟာတွေပြုပြင်မှုဆိုတာဟာအခြေခံအဖြစ်ပြောရမယ်ဆိုရင်တော့ကျမတို့ကလက်နဲ့နှစ်ခုသုံးရမှာပေါ့နော်ဟိုနီးနှစ်ခုသုံးရမှာပေါ့တစ်ခုကဘာလဲဆိုတော့တစ်ခုကတော့ဥပဒေစိုးမိုးရေးနဲ့ကျမတို့နိုင်ငံရဲ့ဥပဒေတွေကိုကဒန်းတူညီမျှမှုကိုစောင့်ရှောက်ရမယ်ထိန်းသိမ်းရမယ်ကာကွယ်ရမယ်ဒါပေမဲ့ဒါနဲ့မလုံလောက်သေးဘူးနောက်တစ်ခုကဘာလဲဆိုတော့ပညာပေးရေးပဲကျမတို့နိုင်ငံသူနိုင်ငံသားအားလုံးဟာတယောက်နဲ့တယောက်အပြန်အလှန်လေးစားနိုင်မှုအပြန်အလှန်နားလည်မှုရှိနိုင်ဖို့ဆိုတာဟာပညာရေးစနစ်ကနေကူပြီးတော့ကျမတို့သင်ရမှာကျမတို့ကလေးတွေဟာငယ်ငယ်ကလေးတွေကငါတို့တိုင်းရင်းသားတွေဟာငါတို့နဲ့ဒန်းတူပဲငါတို့အတွက်အင်မတန်မှတန်ဖိုးရှိတဲ့ညီကိုမောင်နှမတွေပဲဆိုတာကိုငယ်ငယ်ကလေးတွေကစိတ်ထဲမှာသွင်းပေးရမယ်။ဘာလို့ဆိုကျမအမြင်မှာတော့ဒီလိုကျမတို့နိုင်ငံမှာတိုင်းရင်းသားတွေအများကြီးရှိတာဟာကျမတို့ဂုဏ်ယူစရာပဲဂုဏ်ယူစရာလည်းဖြစ်တယ်ပျော်စရာလည်းဖြစ်တယ်။ကျမကြုံလို့ပြောအောင်မယ်နော်ကျမဒီနိုင်ငံမှာစီယုံရေးခီးတွေထွက်ခဲ့တဲ့နေရာအားလုံးနဲ့မှာဆိုလို့ရှိရင်ကျမအပေါ်မှာနှွေးနှွေးထွေးထွေးနဲ့အဆက်ဆံဆုံးနေရာတွေဟာတိုင်းသားဒေသတွေပဲဖြစ်ပါတယ်အဲ့ဒီဥပမာဆိုလို့ရှိရင်ချင်းပြည်နယ်ဆိုတာဟာကျမတို့နိုင်ငံမှာအဆင်းရဲဆုံးပြည်နယ်ပါနော်အဆင်းရဲဆုံးပြည်နယ်ဒါဟာဒီအာရှဖွံ့ဖြိုးရေးဘဏ်ရဲ့ကိန်းဂဏန်းနေအရာဆိုလို့ရှိရင်သိတာပါတယ်ဥပမာအားဖြင့်ဆိုလို့ရှိရင်တတိုင်းပြည်လုံးအတွက်ဖြတ်မျှခြင်းဆင်းရဲမွဲတေမှုနှုန်းဟာ30ကျော်ပဲရှိပြီနဲ့ချင်းပြည်နယ်က80ကျော်ပါတယ်80ရာခိုင်နှုန်းကျော်ပါတယ်အဲ့တော့အဆင်းရဲဆုံးပြည်နယ်ဖြစ်တယ်ဒါပေမဲ့ကျွန်မအဲ့ဒီချင်းပြည်နယ်ကိုသွားတော့ဆိုလို့ရှိရင်တခါမှကျွန်မအဲ့လောက်တောင်မှလက်ဆောင်နေမရခဲ့ဘူးအင်မတန်မှဆင်းရဲတဲ့ချင်းရွာသူရွာသားတွေကရှိတာလေးတွေပေးကြတယ်တနေရာမှာကျမကိုကြက်ကြီးပေးလို့မပေးပါနဲ့ဆိုတော့မလဲတောင်းမှရွာမသိနိုင်မှာဟုတ်ပါတော့ဒီကြက်ကြီးကိုကျမဘယ်လို့မှစီယုံခီတခြားကိုခေါ်သွားလို့မရပါဘူးဆိုပြီးတော့တောင်းမှရွာတယ်အဲ့ဒါတွေမကဘူးအဲ့ဒီချင်းပြည်နယ်မှာကျမအတွက်အင်မတန်စိတ်လှုပ်ရှားစရာပီတိဖြစ်စရာကိစ္စကတော့နေရာတော်တော်များများမှာကလေးလေးတွေကိုသူကခြီးပြီးတော့ကျမကိုပြပြီးတော့ဒါတို့ဘိုလ်ချုပ်သမီးလို့ပြောကြတယ်အဲ့တော့ကျမအမြဲတမ်းခံစားရတယ်ဒါကျမတို့ရဲ့တကယ်မောင်နှမတွေပဲပေါ့နော်အဲ့ဒါကြောင့်မလို့ကျမတို့ဟာကိုယ်ချင်းချင်းကိုတန်ဖိုးထားတတ်ကြပါအဲ့ဒီလိုတန်ဖိုးထားခြင်းရဲ့ပီတိကိုခံစားဘူးလို့ရှိလို့ရှိရင်ဘယ်တော့မှတို့ဟာပြည်တော်စုဖြစ်တယ်ဆိုတာကိုမေ့မှာမဟုတ်ပါဘူး How can we intellectual groups from outside Burma participate in your effort for democratization of our homeland and promotion of living standards of the society? Can we expect to see clear rules and regulations fully encouraging Myanmar intellects to give back for the society? Anyhow, Bamaluwe Pime, no? Babisro, Jama Nenele, the details, Jamare. Jama Soso Apiore. Jabaro Nangango, the Kebe. Kuni Jene solution, Saint Name Changhua, but Ma Uzun Lubare. Jibeka, Janoro Jamaru, Pinya Datia, Pama Nanga, Belu, Kuniam Nesra, together Tide Dime Bono, intellectuals are Pinya Dat in Macaba, the Onanya, Dong Dat to Miapano. Editor solution, Jmado, but Ma Sasa Geno, Naroha, Naro. မြန်မာနိုင်ငံကနိုင်ငံသူနိုင်ငံသားတွေနဲ့ဒန်းတူပဲဆိုတဲ့အခြေခံစိတ်ထားစေချင်ပါတယ်။အခွင့်အရေးသာလို့သာပို့ပြီးတော့တာတဲ့နေရာမှာရောက်နေတာပါ။အဲ့ဒီလိုအခွင့်အရေးသာလို့ကိုကပို့ပြီးတော့တာတယ်ဆိုပြီးတော့ကျမတို့နိုင်ငံသူနိုင်ငံသားတွေကိုအထင်မသေးစေချင်ပါဘူး။ကျမဒီလိုပြောရခြင်းအကြောင်းဟာဒီလိုဒါအခုဒီစာအုပ်ရေးလိုက်တဲ့ကလေးကိုကျမပြောတာမဟုတ်ပါဘူးဒီစာအုပ်ရေးလိုက်တဲ့ကလေးတွေကျမမသိပါဘူးဒါပေမဲ့ဒီလိုဖြစ်တာတွေကျမတွေ့ခဲ့လို့ကျမသတိပေးတာပါတချို့ကဆိုလို့ရှိရင်ပြန်ပြီးတော့ကူညီတဲ့အခါမှာအပေါ်စီးကကူညီခြင်းတယ်ငါတို့ကတိတ်တက်သွားပြီငါတို့ကတိတ်တိသွားပြီတိတ်မသိတဲ့ဗမာပြည်ကလူတွေကိုငါတို့ကသင်ပေးရမှာပဲဆိုတဲ့အမြင်နဲ့လို့ရှိလို့ရှိရင်ကိုဖြစ်စေခြင်းလို့ဖြစ်မှာမဟုတ်ပါဘူးကျမတို့မြန်မာနိုင်ငံသူနိုင်ငံသားတွေကမညံ့ပါဘူးအခွင့်အရေးတွေသာညံ့ခဲ့တာပါတော့ကျမတို့နဲ့ဆက်သွယ်ပါကျမတို့ရဲ့လူငယ်တွေနဲ့ဆက်သွယ်ပါဆက်သွယ်ပြီးတော့
ဘယ်လိုကိုကနေပြီးတော့ကူနိုင်မလဲဆိုတာကိုလေ့လာပါဒီလိုဟလာအခုဒီမှာဆိုလို့ရှိရင်စီမင်းစည်းကမ်းနေနဲ့မြန်မာနိုင်ငံသူဒီပညာတတ်မြန်မာတွေပြန်လာနိုင်အောင်လို့ဘယ်လိုလုပ်ပေးမလဲဆိုပြီးတော့မေးတော့ကျွန်မကစောစောကပြောတဲ့ဟာကိုပဲကျွန်မပြန်ပြောမယ်ကို့ဘာလုပ်ပေးမလဲဆိုတော့မမေးပါနဲ့ကို့ဘာလုပ်ပေးနိုင်မလဲဆိုတာပဲအဓိကမေးပြီးတော့လုပ်ကြပါလို့ကျွန်မပြောပြရစီကျွန်တော်တို့ချင်းပြည်နယ်မှာယုံကြည်ကိုးကွယ်မှုအတွက်အထွတ်အမြတ်စိုက်ထူထားတဲ့ခရိယန်လက်ဝါးကတိုင်များကိုအတင်းအဓမ္မဖျက်ဆီးပြရုံမကရဲရဲဆက်ဆက်လက်ဝါးကတိုင်စိုက်ထားတဲ့နေရာမှာဇေဒီပထိုးတွေစိုက်ထူထားတယ်ဒါလေးတင်မဟုတ်ဘဲဇေဒီပထိုးစိုက်ဖို့ချင်းမျိုးသားတွေကိုအတင်းအဓမ္မပဲခိုင်းစေတယ်ဒါတွေဟာဘာသာရေးထိုးနှက်ခြင်းရဲ့ကြေကွဲเสียအမဲဆက်တွေပါပဲဘယ်လိုအကြောင်းပြချက်တွေနဲ့ကျွန်တော်တို့ဖြည့်သိမ့်ပေးနိုင်မလဲတဲ့အခုကျမတို့ရဲ့ပရိသတ်ထဲမှာဆိုလို့ရှိရင်ဗုဒ္ဓဘာသာဘုန်းတော်ကြီးများရှိပါတယ်ကျမရဲ့အမြင်မှာတော့ဒီဗုဒ္ဓဘာသာဘုန်းတော်ကြီးများဟာဂယုဏတရားနဲ့အပြည့်အဝရှိတာကြောင့်မလို့ဒီလိုလောက်ရတွေကိုလုံးဝအားပေးမှာမဟုတ်ပါဘူးလို့ကျမမြင်ပါတယ်ဘာဖြစ်လို့လဲဆိုတော့လူတိုင်းဟာမိမိရဲ့ကိုးကွယ်ပိုင်ခွင့်ရှိရမယ်လွတ်လပ်စွာကိုးကွယ်ပိုင်ခွင့်ရှိရမယ်ဒီကိစ္စနဲ့ပတ်သက်လို့လေကျမချင်းပြည်နယ်သွားတုန်းကဒါ2002ခုနှစ်တုန်းကဒီကိစ္စတွေကိုကျမကိုပြောကြပါတယ်ဒီလဝါကတိုင်တွေကိုဖြုတ်ချတယ်လေဇေဒီပထိုးတွေကိုတဲကြတယ်ဆိုတာအဲ့ဒီကတည်းကကျမချင်းပြည်နယ်ကဆင်းလာပြီးတဲ့အခါကျတော့မကွေးတိုင်းမှာကျမပြည်သူလူထုနဲ့မဝင်ကုန်းပြောတော့ဒီကိစ္စကိုကျမပြောခဲ့ပါတယ်ကျမတို့ဟာလူများစုဖြစ်လို့ပို့ပြီးတော့ကျမတို့ရဲ့လူနည်းစုဖြစ်တဲ့ညီကိုမောင်နှမတွေအတွက်စဉ်းစားပြရမယ်ပို့ပြီးတော့အကျဉ်းသားတရားထားရမယ်ပို့ပြီးတော့ဂယုဏတရားရှိရမယ်သူတို့ရဲ့ကိုးကွယ်ခြင်းနဲ့စိတ်ဓာတ်တွေကိုလေးစားရမယ်ကိုယ့်ရဲ့ဘာသာတရားကိုပို့ပြီးအများကနေပြီးတော့လိုချင်သည်ဖြစ်စေမလိုချင်သည်ဖြစ်စေအတင်းအကျပ်ကိုးကွယ်ရမယ်ဆိုတာကိုဒီလိုကျမတို့မလုပ်သင့်ပါဘူးအဲ့တော့ကျမအနေနဲ့ကတော့ရိုးရိုးသားသားပဲမေတ္တာရက်ခံပါစေဒီလိုလုပ်နေတဲ့ဗမာဗုဒ္ဓဘာသာတွေမမနိုင်ငံသူနိုင်ငံသားဗုဒ္ဓဘာသာတွေဘာသာဝင်တွေဆက်ပြီးတော့မလုပ်ကြပါနဲ့လို့ကျမမေတ္တာရက်ခံပါစေခွေးလေးရှိနေလို့ရှင်ဘလူးမအနာကိုမလာရဲဘူးတခါလေးစဉ်းစားတယ်လွတ်တော်တဲ့တောင်ခေါ်သွားရင်ကောင်းမလားနော်ဒါနဲ့အဲ့လိုပြောတာလေဟိုကျမလွတ်တော်တဲ့လူတွေနည်းနည်းဟိုနိုးကြတက်ကြသွားအောင်ပြောတာပါကျွန်တော်အမှန်တိုင်းပြောရမယ်ဆိုလို့ရှိရင်ကျမတို့ရဲ့အခုလွတ်တော်အတွင်းရောက်တဲ့အတွေ့အကြုံတွေကအင်မတန်ကောင်းပါတယ်ကျမမျော်လင့်ခဲ့တာတဲ့အင်မတန်မှပို့ပြီးတော့ကောင်းပါတယ်ကျမတို့မြို့သားဒီမိုကရေစီအဖွဲ့ချုပ်ကဂျားပြရွေးကောက်ပွဲကနေပြီးတော့44ယောက်ပေါ့43ယောက်ဟိုနိုင်ပြီးတော့ဝင်လာတဲ့အခါကျတော့ဒီ600ကျော်လွတ်တော်ကြီးထဲမှာကျမတို့40ကျော်လေးကဟိုဘာမှသိပ်ပြီးတော့လုံနိုင်ပါမလားပေါ့နော်။နောက်ကျမတို့ရဲ့အခြေအနေကဘယ်လိုများရှိမလဲ။ဒီလွတ်တော်မှာလို့ရှိရင်တစ်ချိန်နဲ့ထိုင်ပြီးတော့အိတ်ငိုင်နေရမှာလားပေါ့နော်။အမျိုးမျိုးစဉ်းစားခဲ့တာပေါ့။ဒါပေမဲ့ဒီလိုမဟုတ်ပါဘူး။ကျမတို့ထင်တာတဲ့ကျမတို့ရဲ့လွတ်တော်ကပို့ပြီးတော့ဒီမိုကရေစီလက်ဆံပါတယ်။ပို့ပြီးတော့လည်းပူးပေါင်းဆောင်ရွက်မှုတွေရှိပါတယ်။အထူးသဖြင့်ဆိုလို့ရှိရင်အထက်လွတ်တော်အောက်လွတ်တော်ကဥက္ကဋ္ဌတွေကအင်တာမမျှတာရှိပါတယ်။အဲ့ဒါကြောင့်မလို့ကျမတို့လွတ်တော်တွေမှာလောက်ရတာအားရပါတယ်ကျေနပ်ပါတယ်ဒီလွတ်တော်ဟာကျမအမြင်မှာတော့မြန်မာနိုင်ငံရဲ့ဒီမိုကရေစီလမ်းကြောင်းသွားနေတဲ့နေရာမှာဥဆောင်တဲ့နေရာမှာကောင်မှရှိနေတယ်လို့ကျမပြောချင်ပါတယ်အဲဒါကြောင့်ဟိုကျမခွေးလေးကိုခေါ်သွားခြင်းနဲ့ဆိုတော့ तू လည်းမပြင်းအောင်လို့ပါမြန်မာပြည်ရဲ့ပညာရေးကိုဘယ်လိုမြင့်တင်ပေးဖို့စီစဉ်ထားပါသလဲတဲ့အဓိကအားဖြင့်ကျေးလက်တော်ရဘက်ကကျောင်းစရိတ်အခက်အခဲရှိတဲ့သူတွေအတွက်ပညာသင်ကြားမှုဘယ်လိုရရှိနိုင်မလဲတဲ့အဲ့တော့မြန်မာနိုင်ငံရဲ့ဟိုပညာရေးနဲ့ပတ်သက်လို့ဆိုလို့ရှိရင်ကျမတို့ကနှစ်မျိုးနှစ်ဆလောက်ရတာပေါ့နော်တစ်ခုကတော့ကျမတို့အနေနဲ့ဥပဒေပြုလွှတ်တော်ထဲမှာဆိုတော့ဥပဒေအရပြုပြင်မှုကိုကျမတို့စ조사ရမယ်နောက်တစ်ခုကတော့လက်တွေ့ကြကျမတို့လုပ်ဖို့ဟာစ조사ရမယ်ကျမတို့မြို့သားဒီမိုကရေစီဖွဲ့ချုပ်ကနေပြီးတော့ဥဆောင်ပြီးတော့2010ခုနှစ်ပေါ့နော်ကျမ10ခုနှစ်ကျမလွတ်လာပြီးတဲ့အခါမှာကျမတို့ပညာရေးကွန်ရက်ဆိုပြီးတော့
ဖွဲ့စည်းခဲ့ပါတယ်အဲ့ဒီပညာရေးကုညွဲကနေပြီးတော့အခမဲ့ကျောင်းတွေကျမတို့ထူထောင်ခဲ့ပါတယ်အခုဆိုလို့ရှိရင်တိုင်းပြည်လုံးမှာ29ကျောင်းပဲရှိပါသေးတယ်ဒါပေမဲ့အဲ့ဒီ29ကျောင်းတွေကိုကြည့်လိုက်ခြင်းအပြင်တကယ်ကိုအခမဲ့ပညာသင်နိုင်တဲ့အခြေအနေရှိလို့ရှိရင်ကျမတို့ကလေးတွေဟာကျောင်းတက်ကြတယ်ဆိုတာကျမတို့တွေ့ရပါတယ်အဲ့ဒီတော့ကလေးတွေပြင်ကျောင်းမတက်ခြင်းရဲ့အဓိကအကြောင်းရင်းကငွေရေးကြေးရေးကြောင့်ပါပဲမိဘတွေကငွေရေးကြေးရေးမတတ်နိုင်လို့ဖြစ်ပါတယ်တော့ဒီဟာတွေကိုကျမတို့ကူညီရမယ်အခုနိုင်ငံကြီးမှာရောက်နေတဲ့ကျမတို့ရဲ့ပြည်သူပြည်သားတွေဟာပညာရေးနဲ့ပတ်သက်လို့ဒီအခမဲ့ကျောင်းတွေကနေပြီးတော့တဆင့်လဲကူညီနိုင်ပါတယ်နောက်တစ်ခုကကျမတို့အနေနဲ့အသက်မွေးဝမ်းကျောင်းပညာသင်ကြားတဲ့စခန်းတွေစကြပါတယ်အသက်မွေးဝမ်းကျောင်းပညာကျောင်းတွေပေါ့နော်ဘာဖြစ်လို့လဲဆိုတော့နှစ်ပေါင်းများစွာအင်မတန်မှချိနေတဲ့ပညာရေးစနစ်ကနေပြီးတော့မွေးထုတ်လိုက်တဲ့ကျမတို့လူငယ်တွေဟာပညာမပြည့်စုံဖြစ်နေပါတယ်အသက်မိုးဝင်းကျောင်းအတွက်တောင်မှပညာမပြည့်စုံမှုဖြစ်နေပါတယ်ဒါကြောင့်အခုကျမကွန်ဟုံးမြို့နယ်မှာဆိုလို့ရှိရင်เนาะအဲဒီအသက်မိုးဝင်းကျောင်းပညာစခန်းတစ်ခုစဖို့ကျမတို့စတင်နေပါပြီမြေကွက်ကလေးလည်းရထားပါပြီဟိုခွင့်ပြုချက်ရတာနဲ့စပြီးတော့ဆောက်ပြီးတော့နောက်နှစ်စောပိုင်းမှာဒီလိုဒီကျောင်းကိုဖွင့်နိုင်မယ်လို့ကျမတို့မျှော်လင့်ထားပါတယ်ဒီကအသက်မွေးဝမ်းကျောင်းပညာဆိုတာတော့ခရီးသွားလုပ်ငန်းနဲ့ပတ်သက်တဲ့ပညာတွေသင်ပေးမှာပါဘာဖြစ်လို့လဲဆိုတော့အခုမကြာခင်ကာလမှာမြန်မာနိုင်ငံကိုကမ္ဘာလှည့်ခရီးသည်တွေလာတာများမယ်ဆိုတော့အဲ့ဒီဟိုတယ်တွေစားတောက်ဆိုင်တွေမှာဆိုလို့ရှိရင်ဝန်ထမ်းတွေလိုလိမ့်မယ်အဲ့ဒီလိုဝန်ထမ်းတွေကိုကျမတို့မွေးထုတ်ပြီးတော့ကျမတို့လူငယ်တွေမြန်အလုပ်ရနိုင်ဖို့ကျမတို့စူးစမ်းမှာဖြစ်ပါတယ်အဲ့တော့ပညာရေးဘက်ကဆိုလို့ရှိရင်တော့ဥပဒေဘက်ကရောလက်တွေ့ကြတဲ့နည်းတွေနဲ့ရောအများကြီးကျမတို့မှာလုပ်ဖို့ရရှိပါတယ်အဲ့တော့ဒီမှာပါဝင်ပြီးတော့ကူညီပေးခြင်းနဲ့ကျမတို့ပြည်ပရောက်ပြည်သူပြည်သားများအနေနဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်ကိုပဲဖြစ်တခြားပညာရေးနဲ့ပတ်သက်လို့လုပ်နေတဲ့အဖွဲ့အစည်းတွေကိုပဲဖြစ်ဆက်သွယ်ကြပါလို့ကျမတိုက်တွန်းချင်ပါတယ်Establishing a democratic rule of law in the country which has endured 50 years of military martial law and still does not have a democratic constitution seems an impossible task. Do you foresee problems? Will there be a day when all Burmese currently living abroad can visit the homeland as easily as we can visit all other countries? Well, I believe during the Second World War, in one military establishment in England, they had this motto on the wall: we achieve the impossible every day, miracles take a little longer. So I think we'll have to go by that motto and say that also, though it might seem impossible to establish rule of law in a country like ours, we will be able to achieve it. We are fully confident because we believe in it and because we have been given many opportunities in the legislature to be able to do this. As perhaps you're aware, I'm now the chair of the Committee for Rule of Law and Tranquility. And yes, people always laugh when I say that, and I don't think it's that impossible to achieve both rule of law and tranquility. There will be problems, of course, but problems are there to be overcome. And about all Burmese living abroad being able to visit their homeland easily, I think it's getting easier from day to day. It's not as easy for everybody as it might be for some, but I think the time will come when our people will be able to visit their homeland whenever they wish to. Pamalo yithara yu uza pe ya me thine. ကျွန်တော်တို့ San Francisco Bay Area နဲ့ဟာတဲ့တခြားနယ်တွေနဲ့စာရင်ညညွတ်တယ်လို့နာမည်ရှိခဲ့ဘူးပါတယ်တဲ့အခုအမေစုကိုတိုင်လာမယ်ဆိုတဲ့ပွဲကြမှာအရင်ကအတူတူလက်တွဲလုပ်ခဲ့ကြတဲ့ရဲဘော်ရဲဘဲအချင်းချင်းမခေါ်နိုင်မပြောနိုင်ဖြစ်ကုန်ကြတာကိုတဲ့ကျွန်တော်တို့အားလုံးအတွေ့တဲ့ဆုံးမစကားနည်းနည်းပြောပြပါခင်ဗျာဒီလိုဆုံးမစကားကလည်းပြောရလို့တော့အပေါက်တော်မယ်ဘဲသွားပထမအဆုံးပြောရတာညီညွတ်နေကြပါတယောက်နဲ့တယောက်မနာလို့မဖြစ်ကြပါနဲ့
ဒီလိုမငြိမ်မညွတ်မနာလို့ဖြစ်ကြနေလို့ဖြစ်ကြလို့ရှိရင်တိုးတက်မှုရှိမှာမဟုတ်ပါဘူးဆိုတော့ခဏခဏကျွန်မသတိပေးရပါတယ်ဒီတော့ဒီဟာနဲ့ပတ်သက်လို့ဒီပွဲနဲ့ပဲပတ်သက်လို့ပဲဖြစ်ဖြစ်တခြားပွဲတွေနဲ့ပဲပတ်သက်လို့ဖြစ်ဖြစ်တခြားအစီအစဉ်တွေပဲနဲ့ပတ်သက်လို့လည်းဖြစ်ဖြစ်ကျမတို့မြန်မာနိုင်ငံကလာတဲ့ပြည်သူပြည်သားတွေချင်းချင်းရံဖြစ်ကြတာအငင်းပွားကြတာဟာဘာဖြစ်လို့လဲဆိုတာလေကျမခတ်တော်တော်ပဲပြောမယ်နော်မကြိုက်လို့ရှင်လည်းမတတ်နိုင်ဘူးအဲ့ဒါကလေအရေးပါခြင်းကြလို့အဲ့တော့အရေးပါခြင်းစရာမလိုပါဘူးကိုဟာလှုပ်တဲ့လှုပ်ထိုက်တာကိုလုံနေလို့ရှိရင်ကိုမှတန်ဖိုးရှိပြီးသားပဲတန်ဖိုးရှိပြီးသားပဲဘယ်နေရာမှရှေ့တိုးနေဖို့မလိုဘူးဟုတ်လားအခုဆိုလို့ရှိရင်ကျွန်မအရှေ့တန်းမှာထိုင်နေတဲ့သူတွေကိုလည်းဟိုအနောက်တိုင်းတန်းမှာထိုင်နေတဲ့သူတွေပို့ပြီးတော့တန်ဖိုးမထားပါဘူးကျွန်မပို့ပြီးတော့ခင်တဲ့လူတွေရှိတာပေါ့နော်ဒါကတော့အရင်တုန်းကသိလို့ခင်တဲ့လူတွေဒါတတ်ပါအဲ့တော့စင်မြင့်ပေါ်တက်ရတဲ့လူတွေကိုလည်းစင်မြင့်ပေါ်အောက်ကနေနေရတဲ့လူတွေလည်းပို့ပြီးတော့တန်ဖိုးမထားပါဘူးလူတိုင်းဟာသူ့တန်ဖိုးနဲ့သူရှိပါတယ်အဲ့ဒါကိုယုံကြပါအဲ့ဒါကိုယုံကြပါကျွန်မခဏပြောတယ်ကျွန်မတို့ပြည်သူပြည်သားတွေဟာတယောက်နဲ့တယောက်မနာလိုတာတယောက်နဲ့တယောက်စောင်းမြောင်းကြတာတိုက်ခိုက်ကြတာဟာအခြေခံအဖြစ်တော့ကိုယုံကြည်မှုမရှိလို့ပဲလို့ကိုတန်ဖိုးကိုယုံကြည်လို့ရှိရင်ဘယ်သူမှမနာလိုစရာအကြောင်းမရှိပါဘူးအဲ့တော့ကိုတန်ဖိုးကိုယုံကြည်နိုင်အောင်လို့နေသွားကြပါကိုတန်ဖိုးကိုယုံကြည်နိုင်အောင်လို့နေသွားကြပြီဆိုလို့ရှိရင်အချင်းချင်းတကယ်ကိုညီညွတ်မှုရပါလိမ့်မယ်လို့ကျွန်မပြောချင်ပါတယ်ဒီဖလာရလဲပြည်ပနိုင်ငံများသို့အချိန်ကြာမြင့်စွာရောက်ရှိနေကြသောမြန်မာလူမျိုးများအနေဖြင့်ကိုတိုင်းပြည်ပြန်လည်ထူထောင်ရေးကဏ္ဍတွေမှာပါဝင်ခြင်းနှင့်ဘယ်လိုသတင်းအချက်အလက်တွေကိုရယူပြီးစတင်သင့်ပါသလဲတဲ့တခုကတော့လေကိုပြည်တွင်းမှာကိုယ့်ရဲ့မိတ်ဆွေတွေမိသားစုဝင်တွေရှိအောင်မှာပေါ့အဲ့ဒီမိတ်ဆွေတွေမိသားစုဝင်တွေနဲ့ပြန်ပြီးတော့ဆက်သွယ်ပါဆက်သွယ်ပြီးတော့မှဘယ်လိုအခြေအနေရှိနေလဲကိုယ့်ရဲ့အရေးချင်းနေနဲ့ကိုကဘယ်ဘက်ကနေပြီးတော့ကူညီနိုင်မလဲဆိုတော့အဲ့ဒါကိုစုံစမ်းပါဒါမှမဟုတ်ကျမတို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်လို့နိုင်ငံရေးအဖွဲ့အစည်းတွေနဲ့လည်းဆက်သွယ်လို့ရပါတယ်ဆက်သွယ်ပြီးတော့လည်းစုံစမ်းပါမေးမြန်းပါပြောတိုင်းယုံရမယ်လည်းမဟုတ်ဘူးလို့လူများကပြောတိုင်းလုပ်ရမယ်လည်းမဟုတ်ဘူးနောက်ဆုံးကြတော့ကိုယ့်ဖာကိုဆုံးဖြတ်ရမှာပဲကိုယ်ဆုံးဖြတ်ချက်အရာပဲကိုလှုပ်တာဟာအချခရီးရောက်မယ်လို့ကျမထင်ပါတယ်ယုံကြည်မှုကိုပါဝင်တည်ဆောက်မှုမပြုဘဲတိုးတက်မှုကိုပူးပေါင်းဆောင်ရွက်မှုမရှိဘဲစောင့်ကြည့်ဝေဖန်သူများကိုဘာပြောချင်ပါသလဲတဲ့အဲ့ဒါတော့လေစောင့်ကြည့်တဲ့ဝေဖန်နေဆိုတာတော့လေကျမတို့နိုင်ငံရေးသမားတွေလောက်တွေ့ကြုံရတာမရှိပါဘူးအားလုံးကပဲစောင့်ကြည့်နေကြတာပဲအားလုံးကပဲဝေဖန်နေကြတာပဲဝင်ပြီးတော့ကူညီတယ်ဆိုတာလည်းနဲကြတယ်နောက်ပြီးတော့ဝေဖန်နေဆိုတာအမျိုးမျိုးပေါ့နော်ဝေဖန်နေဆိုတာဟာကောင်းစီခြင်းလို့ဝေဖန်တာလည်းရှိတယ်တချို့ကြတော့လေရဝေဖန်နေတာလို့တော့ကျွန်တော်တော့မြင်တာနောက်တချို့ကြတော့လေရတောင်မှမဟုတ်ဘူးကိုဘလောက်တတ်တယ်သိတယ်ဆိုတာကိုသိစေခြင်းလို့ဝေဖန်တယ်လူမျိုးကလည်းရှိတယ်လို့ကျွန်မပြောချင်ပါတယ်ဒီတော့ဝေဖန်တာဟာဘာကြောင့်ဝေဖန်တာလဲဆိုတော့ကိုယ့်ဘာကိုသုံးတတ်ပါကျမတို့လိုနိုင်ငံရေးလုပ်နေတဲ့လူတွေကတော့ဝေဖန်တာတွေကိုအမြဲခံနေရတဲ့ခါကျတော့ဒါထူးထွေမဟုတ်ပါဘူးဟိုးအရင်တည်းကခံနေရတော့ပါတော့ကြာလို့ရှင်လဲတင်းမာလွန်းတယ်လို့ပြောတယ်လူကပြောညံ့တယ်လွန်းတယ်လို့ပြောတယ်လူကပြောဒီလမ်းမသွားဘူးလားဟိုလမ်းမသွားဘူးလားသူတို့ကိုယ်တိုင်ကတော့ဘယ်လမ်းမှသွားတာမဟုတ်ဘူးအဲ့တော့ဒါမျိုးတွေကတော့ကြုံရတတ်တာပဲသူများလှုပ်တာကိုသိမကြည့်နဲ့ကိုယ့်ရဲ့လှုပ်ပုံလုံနည်းတွေကိုယ့်ရဲ့လှုပ်ချက်တွေဟာမှန်မို့ပဲအဓိကထားပြီးတော့လှုပ်ကြပါလို့ကျွန်မတိုက်တွန်းပြရစီမြန်မာနိုင်ငံအတွက်အကျိုးရှိသောတရားမျှတသောနိုင်ငံခြားယင်းနှိမ့်မြုံနှံမှုများအထူးဖြင့်သယံဇာတပစ္စည်းနှင့်ပတ်သက်သောအန္တရာယ်ဖြင့်မိခဲ့သို့လှုပ်ဆောင်သွားမည်နည်းတဲ့
အခုမြန်မာနိုင်ငံနဲ့မှာယင်းနှိမ့်မြုံနှံမှုနဲ့ပတ်သက်လို့ဆိုလို့ရှိရင်နိုင်ငံခြားယင်းနှိမ့်မြုံနှံမှုဥပဒေနဲ့ပြည်တွင်းယင်းနှိမ့်မြုံနှံမှုဥပဒေတွေကိုလွှတ်တော်ကနေပြီးတော့ဆွေးနွေးပြီးတော့ထုတ်ပြီးတာတွေရှိပါတယ်နောက်ထပ်ပြင်စရာတွေလည်းရှိအောင်မှာပါဒီလိုယင်းနှိမ့်မြုံနှံမှုတွေကိုကြည့်တဲ့အခါမှာနိုင်ငံအတွက်ဘယ်လောက်အကျိုးဖြစ်နိုင်မလဲဆိုတာကိုကြည့်ပြီးတော့လုပ်ရပါတယ်ဒါပေမဲ့လည်းတစ်ချိန်တည်းမှာပဲယင်းနှိမ့်ခြင်းတဲ့လူတွေယင်းနှိမ့်ခြင်းအောင်လို့လည်းလုပ်ရပါတယ်ကျမတို့နိုင်ငံဟာနိုင်ငံခြားရယင်းနှိမ့်မှုတွေကိုလိုကိုလိုနေပါတယ်လိုနေတဲ့အခြေအနေမှာရှိတဲ့အခါကျတော့နိုင်ငံခြားရယင်းနှိမ့်မှုတွေဖိတ်ခေါ်နိုင်မဲ့အခြေအနေမျိုးကိုလည်းကျမတို့ဖန်တီးရမှာပါဒီအထူးဖြင့်သယံဇာတနဲ့ပတ်သက်လို့ဆိုတော့ကျမတို့ခဏပြောပါတယ်ဟို extractive industries ပေါ့နော်အဲ့ဒါတွေနဲ့ပတ်သက်လို့ဆိုလို့ရှိရင်ပွင့်လင်းမြင်သာမှုကအင်တာမအရေးကြီးပါတယ်လို့ကျမတို့ပြောပါတယ်ဒါကြောင့်မလို့မြန်မာနိုင်ငံအစိုးရအနေနဲ့ပွင့်လင်းမြင်သာမှုနဲ့ဆက်ဆက်နေတဲ့နိုင်ငံတကာလုံထုံးလုံနည်းတွေအရာလုပ်ဖို့ဒီနိုင်ငံတကာသဘောတူညီချက်ဒီစာချုပ်တွေကိုလက်မှတ်ထိုးဖို့အဲ့ဒါကိုကျမတို့အများပဲတိုက်တွန်းပါတယ်ဒီအစိုးရကပွင့်လင်းမြင်သာမှုမရှိဘူးဆိုလို့ရှိရင်ဒီလိုယင်းနှိမ့်မှုတယံဇာတပစ္စည်းတွေနဲ့ပတ်သက်လို့ယင်းနှိမ့်မြုပ်နှံတဲ့နေတဲ့စီးပွားရေးလုပ်ငန်းတွေဟာဘာတွေလုပ်နေလဲတိုင်းပြည်ကိုဘယ်လောက်အကျိုးပြုနေလဲပြည်သူကိုဘယ်လောက်အကျိုးပြုနေလဲဩဇာအာဏာရှိတဲ့လူတွေကိုပဲအကျိုးပြုနေသလားအဲ့ဒီအဖြေတွေကိုကျမတို့ရနိုင်မှာမဟုတ်ဘူးဒါအရေးကြီးဆုံးကတော့တစ်ဖက်ကဥပဒေအရာလုပ်ရမလို့တစ်ဖက်ကလည်းအဓိကပွင့်လင်းမြင်သာမှုရှိဖို့ဖြစ်ပါတယ်အဲ့တော့အားလုံးကနေပြီးတော့ဝိုင်းပြီးတော့လေဒီကိစ္စကိုတောင်းဆိုကြပါလို့ကျွန်မအနေနဲ့မေတ္တာရပ်ခံချင်ပါတယ်နိုင်ငံတနိုင်ငံမှာတဲ့နိုင်ငံတော်အလံဟာအရေးကြီးဆုံးသင်္ကေတတစ်ခုလို့မြင်ပါတယ်တဲ့အိုလံပစ်မှာဆိုရင်တခြားနိုင်ငံတွေကတဲ့ကိုယ်နိုင်ငံအလံကိုဝင့်ကြွားကင်ဆောင်ပြီးဝင်လာချိန်မှာတဲ့ကိုယ်နိုင်ငံအလှည့်ကျတော့အလဲမှာကျဲအပေါက်ကြီးလို့ဖြစ်နေတဲ့အလံနဲ့အလံနဲ့တဲ့ကုတ်ချောင်းဝင်လာကြတာတွေ့တော့စိတ်မကောင်းဖြစ်မိပါတယ်တဲ့အမေစုအနေနဲ့တဲ့ဖြစ်နိုင်ရင်မြန်မာနိုင်ငံပြည်လုံးစန္ဒခံယူပွဲပြန်လဲကျင်းပပြီးမြန်မာတိုင်းရင်းသားပြည်သူတွေအားလုံးသဘောတူလက်ခံနိုင်တဲ့နိုင်ငံတော်အလံသစ်တစ်ခုထွက်ပေါ်လာအောင်နဲ့ကြိုးပမ်းပေးပါလို့လေးစားစွာတောင်းဆိုချင်ပါတယ်တဲ့အမေစုရဲ့သဘောထားလဲသိပြရစီခင်ဗျာတဲ့ကျမလည်းဒီအလံနဲ့ပတ်သက်လို့တခါတလေစိတ်မကောင်းရတာရှိပါတယ်ဟိုမကြခင်ကာလတုန်းကဆိုလို့ရှိရင်ဒီယာဒူဩဇာရှိတဲ့ပုဂ္ဂိုလ်တယောက်ကကျမကိုဘယ်လိုပြောလဲဆိုတော့ကျမစီယုံခင်းထွက်စင်ကာလတုန်းကတချို့သူတွေကကျဲငါးပွင့်အလံကိုဝှေ့ရမ်းပြီးတော့ကြိုဆိုတာကိုကျမကနေပြီးတော့မတားမြစ်ကောင်းလားဆိုပြီးတော့ပြောပါတယ်အဲ့တော့ကျဲငါးပွင့်လားဆိုတော့ကျမအနေနဲ့ကြောင်သွားတယ်ကျဲငါးပွင့်ဘယ်ကျဲငါးပွင့်ပါလဲဘယ်ပါတီအလံပါလဲလက်ဆက်တတ်တော့ကျမတို့လွတ်လပ်ရေးရတုန်းကသုံးခဲ့တဲ့ပြည်ထောင်စုအလံကိုပြောနေတာ哦အဲ့တော့ကျမဓမ္မဝင်းနေမိပါတယ်ကိုလွတ်လပ်ရေးရတုန်းကလွတ်လပ်တဲ့နိုင်ငံအနေနဲ့ပထမဆုံးလွှင့်ထူခဲ့တဲ့အလံကိုဒီလိုသေးသိမ်အောင်ပြောတာတော့မသင့်တော်ဘူးလို့ကျမထင်ခဲ့ပါတယ်အဲ့တော့အခုအလံကလည်းအဖွဲ့အစည်းပုံအခြေခံဥပဒေအရဟိုတုံးဆွဲတဲ့အလံလို့ပြောနိုင်တာပေါ့လေအမှန်ပြောရင်ကျမဟိုကျဲကျုပ်ကထွက်လာတော့ပထမဆုံးကျဲကျုပ်ကထွက်လာတော့အဲ့လမ်းမှာအဲ့ဒီအလံတွေတော့ဟာဒါပဲတန်ရုံးပါလေဆိုပြီးစဉ်းစားမိတယ်နောက်တော့မှဒါကတော့ကျမတို့ရဲ့နိုင်ငံအဖြစ်ပါဆိုတော့သဘောပေါက်တယ်ဒီတော့ကျမလည်းသဘောတူပါတယ်နိုင်ငံတနိုင်ငံရဲ့အလံဆိုတာနိုင်ငံသူနိုင်ငံသားအားလုံးအတွက်စိတ်လှုပ်ရှားစရာဂုဏ်ယူစရာမျက်နှိုးနှစ်သက်စရာအလံမျိုးဖြစ်တင်ပါတယ်အဲ့ဒီလိုအလံမျိုးဖြစ်အောင်လို့ကျမတို့စူးစမ်းရမှာပေါ့မြန်မာပြည်လိုဆိုရတဲ့တိုင်းပြည်တစ်ခုကတဲ့ဒေါအောင်ဆန်းစုကြည်လိုမုံမြထင်ရှားတဲ့ခေါင်းဆောင်နဲ့မထိုက်တန်ဘူးလို့တချို့ကပြောကြပါတယ်ဘယ်လိုထင်ပါသလဲကျမထင်တယ်ကျမကတော့ဘာမှပြည်နဲ့ထိုက်တန်တော့ကျမလည်းခတ်ဆိုးဆိုးနဲ့ပဲတူပါတယ်ကျမကတော့ကိုတိုင်းပြည်တဲ့ကိုသားတယ်လို့မထင်ပါဘူးကျမလည်းဒီတိုင်းပြည်ကဒီပြည်သူပြည်သားတွေကပေါက်ဖွာလာတာပဲအဲ့ဒီတော့ကျမမှလည်းအားနည်းချက်တွေရှိတာပဲကျမမှလည်းဆိုးတဲ့အပိုင်းတွေရှိတာပဲဒါပေမဲ့အားလုံးအေးတူပူမျှဆိုပြီးတော့လက်တွဲပြီးတော့တယောက်အားနည်းချက်တွေကိုပြုပြင်ပေးတာအဲ့ဒီလိုပဲလုပ်သွားမယ်လို့ကျွန်မစိတ်ထဲမှာထားပါတယ်
အမုန်းတရားနဲ့အကြောက်တရားတို့ကိုတဲ့ကြော်လွှားနိုင်သည့်တရားကိုတဲ့အတူဆုံးရှင်းပြပါရန်တဲ့ကျမဒီကိစ္စကိုပြောဖို့ရတယ်အမုန်းတရားဆိုတာအကြောက်တရားကနေပေါက်ဖွာလာတာလို့ဘာဖြစ်လို့လဲဆိုတော့တိတ်တိကျကျစဉ်းစားကြည့်ပါကိုမုန်းတဲ့အရာတစ်ခုပဲဖြစ်ဖြစ်ကိုမုန်းတဲ့ပုံကိုယ်တစ်ခုပဲဖြစ်ဖြစ်နဲ့ပတ်သက်လို့ကို့မှာစိုးရင်ချက်ကလေးတွေမရှိဘူးလားကြောက်စိတ်ကလေးတွေမရှိဘူးလားလူတယောက်ကိုမုန်းတယ်ဆိုလို့ရှိရင်အဲ့ဒီမုန်းခြင်းရဲ့အခြေခံဟာအဲ့ဒီလူဟာကိုယ့်ကိုဘယ်လိုထိခိုက်သွားစေမလဲဆိုတဲ့စိတ်မပါဘူးလားဆိုတော့တိတိကျကျစဉ်းစားကြည့်ပါကျမအမြင်မှာတော့မဖြစ်နိုင်ဘူးအမုန်းတရားမရှိပဲအကြောက်တရားမရှိပဲနဲ့အမုန်းတရားဆိုတာမပေါ်နိုင်ဘူးအဲ့ဒီတော့အမြင့်ကိုကင်တွယ်ရမှာပေါ့အဲ့တော့အကြောက်တရားပျောက်ကွယ်သွားအောင်လုပ်ရမယ်အကြောက်တရားပျောက်ကွယ်သွားအောင်လုပ်တယ်ဆိုတာနှစ်မျိုးအကြမ်းပြင်းပေါ့နော်နှစ်မျိုးတော့ကျမမြင်ပါတယ်တစ်ခုကတော့ကိုယ့်ရဲ့ကြောက်စိတ်ကိုရင်ဆိုင်ရမယ်ဒီငါဘာကိုကြောက်နေတာလဲဘာကိုစိုးရိမ်နေတာလဲရင်ဆိုင်ပြီးတော့အဲ့လိုဖြေရှင်းရမယ်နောက်တစ်ဖက်ကတော့စိတ်ဓာတ်ခိုင်မာရေးလေ့ကျင့်မှုဒါဘာသာအရာတရားအရာပဲဖြစ်ဖြစ်တခြားနေတွေနဲ့ပဲဖြစ်ဖြစ်အဲ့ဒါကိုယ့်ဘာကိုစူးစမ်းသွားရမယ်နောက်ဆုံးကြတော့အမုန်းတရားတို့အကြောက်တရားတို့ကြော်လွှားဖို့ဆိုတာကိုယ်တိုင်လုပ်ယူရမှာဒါပေမဲ့ပညာရေးစနစ်ကလည်းအင်တာမအရေးကြီးပါတယ်ကျမတို့ရဲ့ပညာရေးစနစ်ကျမတို့ရဲ့ကလေးတွေကိုငယ်ငယ်ကလေးတွေကဒီအကြောက်တရားတွေအမုန်းတရားတွေကိုကြော်လွှားနိုင်မဲ့စိတ်ဓာတ်တွေသင်ပေးလို့ရှိရင်တော့ပို့ပြီးတော့အားလုံးအတွက်ကောင်းမယ်လို့ကျမယုံကြည်ပါတယ်အဲ့တော့ကျမတို့အခုဆိုလို့ရှိရင်တော့ကျမတို့လူငယ်တွေကိုပေါ့နော်အဖွဲ့ချုပ်တွင်းကလူငယ်တွေတော့ဒီဟာတွေအမြဲပဲသင်နေတာပဲနောက်ဆိုလို့ရှိရင်လည်းကြဲကြဲပြန့်ပြန့်လွတ်လွတ်လပ်လပ်လေးလာစီဘူးသင်ယူပိုင်ခွင့်တွေရခြင်းအပြင်ကျမတို့ရဲ့ပြည်သူတွေရဲ့အမုန်းတရားတွေအကြောက်တရားတွေပပျောက်အောင်တော့မလုပ်နိုင်ဘူးပေါ့နော်ဒါပုထုဇဉ်လူသားတွေဆိုတော့ဒါတွေကလုံးဝတော့ပပျောက်မှာမဟုတ်ဘူးယော့နေသွားအောင်လို့တော့ကျမတို့လုပ်နိုင်မယ်လို့မျှော်လင့်ပါတယ်Can you offer your opinions on historic Panglong Agreement? Do you think our country is a real union? Do you accept that our country was born out of the Panglong Agreement? Why ethnic minorities in our country have taken arms against successive government? Do you think these ethnic minorities are nasty people? Do you consider ethnic issues of our country as a serious matter? If yes, or if not, why? Well, the Panglong Agreement was signed in 1947. We are now in 2012. The National League for Democracy has been speaking of the need for a 21st century Panglong to deal with our problems now in the present, in the 21st century. So although the historic Panglong Agreement was crucial in the independence movement of our country, we'll have to expand it to include all those ethnic nationalities who were not part of the agreement then and who should be part of the agreement now. And the reason why ethnic minorities in our country have taken up arms against successive governments is the same reason why Burmese insurgents have also taken up arms against the Burmese government. It is because we have not been able to resolve our differences in a non-violent, amicable way through negotiated compromise. I have been saying it again and again that Burmese culture, and I imagine the culture of other ethnic nationalities, but I would rather say Burmese because I'm not as familiar with the values of other ethnic nationalities. Certainly, Burmese culture is weak when it comes to promoting the qualities that give rise to negotiated compromise. This is something we have to practice consciously. It won't just happen. And if we can learn to settle our differences through negotiation, through dialogue, through compromise, and not think that compromise is a humiliation, then I think we'll go a long way towards towards achieving ethnic harmony throughout our country. Of course, ethnic issues are a serious matter because our ethnic nationalities are a big and integral part of our union. Appoint you a Lungemia Pumbuto de Ye to a Sisimiago Ziba Yazi. Appoint you Lungeri Pim Pumbuto de Ye to a solution. Thinani le puere, Darwin le pide. Not Thinani Marodi, Darwin Pelu, Tansa Omle Surago, Yunja Piarapo. Damet, Thinani Mavet Yunjalu Miao, literature Darwin Pipiro, Thina Yare Tingansarigo, the Gabe Tonanga La Surao, Jamaro, or
ကျမတို့လေ့လာရပါတယ်ဥပမာဆိုလို့ရှိရင်မကြာခင်တုန်းကကျမတို့ရဲ့ကော်မှုမျိုးနယ်မှာလူငယ်တွေကိုတင်တန်းပေးတယ်တင်တန်းကတော့ဒီလိုကြမ်းပြင်းပြောရမယ်ဆိုရင်ပြဿနာတွေကိုဘယ်လိုရင်ဆိုင်ရမလဲဖြေရှင်းရမယ်အဲ့လိုတင်တန်းပေးတာပေါ့နော်ဒါပေမဲ့ဒီတင်တန်းကနေပြီးတော့ရခဲ့တဲ့သင်ခန်းစာတွေကိုလက်တွေ့ကြဘယ်လိုသုံးရမလဲဆိုတာကိုလေ့ကျင့်ပေးဖို့လိုသေးတယ်ကျမတို့တင်တန်းပေးတဲ့အခါကျတော့မေးမြန်းတဲ့အခါမှာဒီအဖြေကိုလူငယ်တွေကတော်တော်များများမပေးတာဘူးဒီသင်ခန်းစာတွေကိုဘယ်လိုလက်တွေ့ကြသုံးရမလဲဆိုတော့ချက်ချင်းမသိသေးဘူးသိအောင်လို့လက်တွေ့ကြသုံးနိုင်ဖို့အခွင့်အရေးတွေလည်းကျမတို့ပေးရမယ်အဲ့ဒီလိုသုံးနိုင်ဖို့အခွင့်အရေးတွေပေးခြင်းအပြင်တစ်ဖြည်းပို့ပြီးတော့အရေးချင်းတွေတက်လာမယ်လို့ကျမတို့မျှော်လင့်ရပါတယ်ဒါပေမဲ့ဘိုးဝင်လင်းလေးပြောရမယ်ဆိုရင်ကျမတို့နိုင်ငံရဲ့ပညာရေးစနစ်အင်မတန်မှညံ့ဖျင်းကြအကြောင်းမလို့ဒီကျမတွေ့ခဲ့ရတာဒါတော့55နှစ်အောက်ကျမတို့နိုင်ငံသူနိုင်ငံသားများဟာအင်မတန်မှဆိုးပါတဲ့ပညာရေးစနစ်ကဓာတ်တွေကိုအခုတည်းကခံနေရတယ်လို့ကျွန်မမြင်ပါတယ်အဲ့ဒါတွေကိုကုစားပေးဖို့ဆိုတာဟာအားလုံးကနေမျိုးနဲ့ကြိုးစားရမှာပါပဲမြန်မာနိုင်ငံကိုလူမှုရေးအရာရှေးရိုးဆွဲဝါဒလွှမ်းမိုးမှုရှိနေစေနိုင်ငံမှာတဲ့အကဲဆက်တဲ့နိုင်ငံရေးအခြေအနေကိုသတိထားထင်းညှိဆောင်ရွက်နေရတဲ့ခေါင်းဆောင်တယောက်အနေနဲ့ပုစီရာတ်လို့အဖွဲ့နဲ့ထိတွေ့ဆက်ဆံမှုကိုရှင်းပြပေးစီလိုပါတယ်တဲ့ကျမတို့ကဘယ်အဖွဲ့ဟိုအဖွဲ့ဒီအဖွဲ့နဲ့မတွေ့ဘူးဆိုပြီးတော့ကျမတို့ဘယ်တော့မှမခွဲကြပါဘူးကျမတို့ဗလာပြီးတော့တွေ့ကျင်တယ်ကျမတို့ကိုပေါ့နော်လူခွင့်ရေးအရာလူတိုင်းဟာလွတ်လုတ်ပိုင်ခွင့်အရာတွေးခေါ်ပိုင်ခွင့်အရာလှုပ်ရှားနေတာကိုကျမတို့ကိုတင်ပြကျင်တယ်ကျမတို့ရဲ့အကူအညီမရရင်တောင်မှကျမတို့ကဘာပဲပြောလူအခြေခံလူအခွင့်ရေးအတွက်ကြိုးပမ်းခြင်းကိုအားပေးပါတယ်ဆိုတဲ့အင်အားလေးတစ်ခုတော့ရကျင်ပါတယ်ဆိုရင်ကျမတို့ဘယ်တော့မှမငြင်းပါဘူး။ဒါပေမဲ့ကျမအနေနဲ့ဒီလူလာမတွေ့ရဘူးဟိုလူလာမတွေ့ရဘူးလို့ကျမဘယ်တော့မှမပြောပါဘူး။ကျမတို့စောစောကပြောသွားတယ်ပေါ့နော်။ဒီတချို့လာတွေ့တဲ့လူတွေကတစ်ချိန်တစ်ခါတုန်းကကျမတို့နားမှာကတ်ကိုမကတ်တဲ့လူတွေလည်းလာတွေ့ကြတာပဲ။အဲ့လိုဆိုရင်လည်းကျမလက်ခံပါတယ်။ဒီလိုခွဲခြားလို့မရပါဘူး။ကိုယ့်အခြေအနေသူ့အခြေအနေဆိုတာဟာမတူသလိုကိုလိုအပ်ချက်သူ့လိုအပ်ချက်ဆိုတာလည်းရှိပါတယ်အဲ့တော့ကိုကနေပြီးတော့ငါတို့ကတော့အင်တာမမြင့်မြတ်တယ်ငါတို့ကတော့အင်တာမသူတို့တဲ့အဆင့်မြင့်တယ်ဆိုတဲ့အမြင်နဲ့ကြည့်လို့မဖြစ်ပါဘူးတစ်ဖြည်းနဲ့ဒီကဘာကြီးမှာကွဲခြားနေတဲ့စိတ်တွေကိုငြိမ်းချမ်းတဲ့နည်းနဲ့ဖြည့်ရှင်းဖို့ဆိုလို့ရှိရင်တယောက်နဲ့တယောက်ဟာဆက်သွယ်မှုတော့ရှိရမယ်စကားပြောမှုတော့ရှိရမယ်ဒီလိုလူမျိုးကိုစကားမပြောဘူးဒီလိုလူမျိုးကိုမကူဘူးဒီလိုလူမျိုးနဲ့မဆက်သွယ်ဘူးဆိုပြီးတော့ဒီလိုဆုံးဖြတ်ပြီးတော့ကျမတို့အလုပ်လုပ်မယ်ဆိုလို့ရှိရင်ကျမတို့ရဲ့ကဘာလေးဟာကျင်းသွားပြီးတော့နောက်ဆုံးတော့ငါတယောက်ထိတ်ကြံတဲ့ကဘာပဲဖြစ်သွားမှာပဲအန်တီစုရဲ့တိုင်းပြည်အတွက်ပင်ပန်းကြီးစွာကြိုးပမ်းစေအတွက်တဲ့အရန်လေးစားစာနာမိပါတယ်ခင်ဗျာတဲ့အန်တီစုဘယ်တော့လောက်စိတ်အေးငြိမ်းစွာအနားယူမယ်လို့စိတ်ကူးထားပါသလဲခင်ဗျာတဲ့ကဲအဲ့ဒီအဖြေကိုသိချင်လို့ရှိရင်အလုပ်လုပ်ကြအောင်အလုပ်များလုပ်လေကျမစောအငြိမ်းစားယူနိုင်လေပဲဖြစ်ကြမှာပဲမြန်မာနိုင်ငံကိုကယ်တင်ဖို့ဆိုပြီးပြည်ပကလူတွေအသီးသီးပြန်ဝင်နေကြပါတယ်တဲ့အဲ့ဒီလူတွေကိုဘယ်လိုအကြံပြုချင်ပါသလဲတဲ့ကျမကလေဗုဒ္ဓတရားတော်ထဲမှာတိတ်ပြီးတော့ကျမသဘောကျတဲ့ပိုက်ကလေးတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့သူတော်ကောင်းနေဆိုတာဟာတဲ့ကိုကျေးဇူးတရားကိုမချက်ကားဘူးတဲ့သူများကျေးဇူးတရားကိုပဲချက်ကားတယ်ပေါ့နော်အဲ့တော့မြန်မာနိုင်ငံကိုကယ်တင်မယ်ဆိုတာနည်းနည်းကိုကျေးဇူးတရားကိုမချက်ကားလွန်းဘူးလားလို့ကျမမေးချင်ပါတယ်ကျမကိုယ်တိုင်လဲမြန်မာနိုင်ငံကိုကယ်တင်နိုင်မယ်ကယ်တင်ရှင်ကြီးလို့ဘယ်တော့မှစိတ်ထဲမှာမထားခဲ့ပါဘူးကျမတတ်နိုင်သလောက်ရုန်းကန်ပြီးတော့ကျမတို့လိုလားတဲ့နိုင်ငံတစ်ခုဖြစ်အောင်လှုပ်သွားမယ်ဆိုတဲ့စိတ်ပဲထားပါတယ်အဲ့ဒီတော့မြန်မာနိုင်ငံကိုကယ်တင်ဖို့ဆိုပြီးတော့မပြန်ခဲ့ပါနဲ့မြန်မာနိုင်ငံမှာဝိုင်းပြီးတော့ပြည်သူပြည်သားတွေနဲ့ရုန်းကန်မယ်ဆိုတဲ့စိတ်နဲ့ပဲပြန်ခဲ့ပါလို့ကျွန်မပြောပြရစီ
Who will help to build the infrastructure, funds for development, and Myanmar from overseas? How can we help building Myanmar to develop democratic country? Well, everybody will have to help with regard to infrastructure and funds. We will be receiving the necessary funds from some donor countries, from some international organizations, but we also hope that our people who are now prospering overseas will do whatever they can to help us back home. Of course, the important thing is to help through the right channels. And for that, you must study the situation carefully and make certain that you are helping through the right channels and not just helping some groups and organizations to prosper without real benefit for the country. Jambi, John Sansiji, Anima, Jambi, Poshi Badla, and Nangayine, but the Bibelu, Janyamian, Samet, Surati Lubare. Jawali, Anima, Oyama, Jambi, Poemia, the Lama Pionero, the Cargo, Penny Jarabe. Ero, Nangayine, but the Lubelu, Janyamian, Samet, Isra. Tomorrow, not how many. Tomorrow, changing the swinner, not how many Lilare. အကြံပေးတဲ့လူတိုင်းကိုနားထောင်လို့တော့မရဘူးပေါ့တချို့ကတော့သူတို့ပေးတဲ့အကြံတွေကိုမယူလို့ရှိလို့ရှင်စိတ်ဆိုးကြတယ်ဝေဖန်ကြတယ်တိုက်ခိုက်ကြတယ်ဒါပေမဲ့ဒါဟာလည်းနိုင်ငံရေးမှာဖြစ်လေဖြစ်တာပဲပေးတဲ့အကြံတိုင်းလို့လူလို့မဖြစ်ဘူးကိုယ့်ဘာကိုဆုံးဖြတ်ရတယ်ဘယ်အကြံတွေကယူသင့်တယ်ဘယ်အကြံတွေဟာအချိန်အခါအခြေအနေနဲ့တင့်လျော်တယ်ဆိုတာကျမတို့ဆုံးဖြတ်ပြီးတော့ရွေးချယ်ပြီးတော့လုပ်တာဖြစ်ပါတယ်နိုင်ငံရေးသမားလုပ်တဲ့လူမှာဆိုရင်အကြံပေးမဲ့လူဘယ်တော့မှမနေဘူးဆိုတာတော့မှတ်ထားစေချင်ပါတယ်မင်္ဂလာပါအန်တီစုခင်များတဲ့ NLD ပြည်သူ့လွှတ်တော်ကိုယ်စားလှယ်များရဲ့လွှတ်တော်တွင်ပြင်လှုပ်ဆောင်ချက်များကိုတဲ့ဒီလှိုင်းဂျာနယ်နဲ့ NLD Internet စာမျက်နှာအများမှာပုံမဖော်ပြပေးစီလိုပါတယ်ခင်ဗျာတဲ့2015ရွေးကောက်ပွဲမှာလဲ88မျိုးဆက်ကျောင်းသားခေါင်းဆောင်များ NLD ပါတီမှဝင်ပြီးရွေးကောက်ပွဲဝင်စီလိုပါတယ်ခင်ဗျာတဲ့ကျမတို့ဒီ line channel editor ကိုပြောလိုက်ပါမယ်ဒီလိုပဲဟိုစားကျမတို့လွှတ်တော်တွင်အပြင်ဆောင်ရွက်ချက်များကိုပို့ပြီးတော့သိကျင်နေဆိုတာ88အကြောင်းသားမျိုးဆက်အကြောင်းသားတွေပဲဖြစ်ဖြစ်ပေါ့နော်တခြားဘယ်သူပဲဖြစ်ဖြစ် NLD အတွင်းကိုဝင်ကျင်လို့ရှင်ဝင်လို့ရပါတယ်ဒါဟာအလုံးရဲ့လုတ်ပိုင်ခွင့်မှာဒါပေမဲ့ကျမတို့အနေနဲ့လည်းဘယ်သူကိုအတင်းဝင်မှာဘယ်ဝကိုအတင်းဝင်မှာလို့လည်းလုပ်နိုင်တာမဟုတ်ပါဘူးပါတီရဲ့စီမင်းစည်းကမ်းဥပဒေအရဆိုလို့ရှိရင်ပါတီလျှောက်လွှာဆိုတာရှိပါတယ်ပါတီလျှောက်လွှာတဲ့ကအချက်တွေနဲ့စီမင်းစည်းကမ်းတွေနဲ့ကိုက်ညီတဲ့သူတိုင်းဆိုလို့ရှိရင်ပါတီကိုဝင်လို့ရပါတယ်ဥပမာဆိုလို့ရှိရင်ကျမတို့ဟာမြန်မာနိုင်ငံသားမဟုတ်တဲ့လူတွေကိုပါတီဝင်ဖြစ်နေလက်ခံပိုင်ခွင့်မရှိပါဘူးဒါဟာပါတီများမှတ်ပုံတင်စီမင်းစည်းကမ်းဥပဒေနဲ့လည်းဆိုင်ပါတယ်အဲ့တော့ကျမတို့စီမင်းစည်းကမ်းဥပဒေတွေကအင်မတန်မှလွယ်ကူတဲ့ဥပဒေပါမတင်းကျပ်ပါဘူးအဲ့တော့ဝင်ကျင်တဲ့လူတိုင်းဝင်လို့ရပါတယ်ဆိုတာကျမပြောပြစီစည်းကမ်းတွေနဲ့ကိုက်ညီရင်ပေါ့လေWhen do we see the progress in Burma 5 to 10 years from now? Well, I don't think we can wait for 5 to 10 years. We'd better start seeing progress in 1 or 2 years because our people are in great need. Of course, we can't progress in all directions at once, but I think we should be able to see visible progress within a year or two, even if in small ways. For example, as I was speaking earlier about the vocational training programs that we're trying to implement, these should surely help the lives of our young people within about a year or two. But they will, of course, to begin with, be on a rather small scale. And for the economy to take on the kind of momentum that will turn us into a more affluent society, it will take a bit longer. And of course, we mustn't forget the need for political reforms and political progress. Queen and Tawendo eat they made a sessaco shimpia pibayan, a pidwingo, piba maba, Mimanangandamia, Maniminu Pija. Daye a chiga a jound deaga baba lere, bello pubian nine bad lere. Gunga
အခြေခံအကြောင်းတရားဗမာပြည်သူပြည်သားများမညီညွတ်တဲ့အခြေခံအကြောင်းတရားကတော့မနာလိုစိတ်ပေါ့နော်မနာလိုစိတ်ကဇစ်မြစ်ကတော့ကိုယုံကြည်မှုမရှိတာပဲလို့ကျွန်မပြောပြီးဖြစ်ပါတယ်အဲ့တော့အဲ့ဒီဟာကိုလည်းကျွန်မတို့ရဲ့ပြည်သူပြည်သားများစဉ်းစားစေချင်ပါတယ်ဒီကျွန်မပြောတာဟာလက်ခံနိုင်စရာရှိသလားမရှိနိုင်သလားဆိုတော့ကိုပြန်ပြီးတော့စီစစ်ပါကိုဟာကိုစီစစ်တဲ့အခါကြလို့ရှိရင်အင်မတန်မှဖြောင်းမှဖို့လိုပါတယ်နော်တခြားလူကိုအကြောင်းပြောစရာမလိုဘူးဒါပေမဲ့ကိုတော့ကိုဖြောင်းမြတ်မှဆက်ဆံစေခြင်းနဲ့ကဲအားလုံးကနေပြီးတော့စဉ်းစားလိုက်ပေါ့ငါဘလူကိုမုန်းလဲပေါ့ငါဘလူကိုမုန်းလဲဆိုရင်အဲ့ဒီဟာမုန်းတဲ့အကြောင်းကဘာလဲပေါ့အဲ့ဒီထဲမှာဆိုရင်မနာလိုတဲ့စိတ်ပါနေသလားပေါ့ပါနေပြီဆိုလို့ရှိရင်ဒီမနာလိုတဲ့စိတ်ကဘာကြောင့်လဲဒီလူကကိုယ့်ကိုဘယ်လိုလုပ်မယ်လို့ထင်လို့လဲဘယ်လိုသားသွားမယ်လို့ထင်လို့လဲဘယ်လိုကြောင့်ကိုမနာလိုတာလဲဆိုတာကိုပြန်ပြီးတော့စဉ်းစားကြည့်ပါအဲ့ဒီလိုဆိုလို့ရှိရင်ကိုဟာကိုယ့်ရဲ့အားနဲ့ကြောင့်မလို့သူတစ်ပါးကိုမနာလိုဖြစ်နေတယ်ဆိုရင်ကိုအားနဲ့ချက်ကိုဖတ်ကိုပြန်ပြင်ဖို့ပဲရှိမှာပဲလူတိုင်းကကိုဖတ်ကိုပြန်ပြုတ်ပြင်းမှရမှာလူများလောက်ပေးလို့စောင့်နေလို့တော့ရမှာမဟုတ်ပါဘူးအခွင့်အရေးနဲ့တာဝန်တို့ရဲ့ဆက်ဆံမှုဆိုတာလူတွေကတော့အခွင့်အရေးတော့လူကျင်ကြတာပေါ့တာဝန်ကိုတော့သိပြီးတော့မယူကျင်ကြဘူးဥပမာဆိုလို့ရှိရင်ဒီမိုကရေစီနဲ့ပတ်သက်လို့ဆိုရင်ဒီမိုကရေစီအခွင့်အရေးအကြောင်းကိုသိပြီးတော့ပြောကြတယ်ဒီမိုကရေစီတာဝန်အကြောင်းတော့မပြောကြအောင်အဲ့တော့ကိုကအခွင့်အရေးတစ်ခုလိုချင်ရင်ဒီအခွင့်အရေးကိုဆက်ပြီးတော့ရနိုင်ဖို့ကိုတာဝန်ကိုထမ်းဆောင်ဖို့လိုတယ်ဆိုတာကိုမှတ်ထားဖို့လိုပါတယ်ရှင်းရှင်းလင်းလင်းပြောမယ်ဆိုရင်ကျမတို့ရိုးလေးပေါ့ဒီမိုကရေစီရဲ့အခွင့်အရေးတစ်ခုမဲပေးပိုင်ခွင့်ဒီမဲပေးပိုင်ခွင့်ကိုမသုံးလို့ရှိရင်ဒီမဲပေးပိုင်ခွင့်ကရမယ်အခွင့်အရေးကိုလွတ်ဆုံးရှုံးသွားမယ်ပြောလို့တာကမဲသွားမပေးဘူးပြင်းလို့မဲသွားမပေးဘူးဒါမှမဟုတ်ဒါတွေမယုံလို့သွားမဲသွားမပေးဘူးဝါသနာမပါလို့မဲသွားမပေးဘူးစိတ်မဝင်စားလို့မဲသွားမပေးဘူးဆိုရင်တခြားလူတွေကမဲသွားပေးလို့ကိုမလိုချင်တဲ့ကိုယ်စလေတယောက်ကနိုင်သွားလို့ရှိရင်ဒါကိုမှအခွင့်အရေးတွေအများကြီးရှုံးသွားတယ်ကိုလိုချင်တဲ့ကိုယ်စလေတယောက်ကိုယ့်နဲ့စိတ်ချင်းသဘောချင်းတူတဲ့ကိုယ်စလေတယောက်ကိုယ့်နဲ့ရည်ရွယ်ချက်ချင်းတူတဲ့ကိုယ်စလေတယောက်အရွေးခံရရင်ဖြစ်ပေါ်လာမယ့်အကျိုးဆက်တွေဟာကိုယ့်နဲ့သဘောတူညီချက်ချင်းမတူတဲ့ကိုယ်စလေတယောက်ကိုယ့်နဲ့ဆန့်ကျင်ဘက်အယူတွေရှိတဲ့ကိုယ်စလေတယောက်အရွေးချယ်ခံရတဲ့အခြေအနေနဲ့မတူဘူးဒါတော့ကိုယ်တာဝန်ကိုမလုပ်လို့ရှိရင်ကိုယ့်အခွင့်အရေးကိုယ်ပဲဆုံးရှုံးရမှာပဲတချို့ကအခွင့်အရေးကိုပဲဖိပြီးတော့စဉ်းစားကြတယ်ဒီလိုအခွင့်အရေးကိုဖိပြီးတော့ယူလို့တာဝန်မယူဘဲနဲ့အခွင့်အရေးကိုဖိပြီးယူလို့ရေရှည်မှာဒီအခွင့်အရေးတွေပျောက်သွားမယ်ဆိုတာကိုမြင်နေကြတယ်အဲ့တော့အဲ့ဒီဟာကိုတော့ခေါင်းထဲမှာဆွဲမြဲမှတ်ထားပါတာဝန်မယူကတော့မယူလို့ကတော့ရေရှည်မှာအခွင့်အရေးတွေပါဆုံးပါသွားမယ်ဆိုတဲ့ကိစ္စပါပဲWhat should be done about the situation in Arakan State? Do you think Rohingyas deserve to be citizens of Burma? If not, why? Now, this is a very hot issue these days, and everybody has been asking me about what is going on in the Rakhine State. I think you have to understand that human rights violations are going on on both sides of the communal divide, and this is what we have to put a stop to first. With regard to citizenship, we have to consider it from the point of view of rule of law. Rule of law meaning what are the citizenship laws, and are the citizenship laws been applied justly in the Rakhine State? And if these citizenship laws are in line with international standards. These are what we have to consider. If we make citizenship an emotive issue, it will not help to bring about harmony in the Rakhine State. So please look at it clearly from the point of view of what the laws of citizenship are and whether or not these laws are acceptable. As I understand it, the immigration minister said recently that all those who have lived for 2 generations in Rakhine, in Burma, will be eligible for citizenship. So what you have to now question is whether this is actually been acted upon, whether the pronouncement of the immigration minister is been acted upon, and secondly, whether or not this can be considered an acceptable citizenship law in line with international standards.
There are not as many questions in Burmese as I would have liked. Oh, here's one. And this good, you could need it. Don't hold now some packet is our amigo, a piopia piba kimia, do you hold the general lunga go, a passage in it, and the suya sanda, she's also out of Omia she in it, piopia sage in bad. And yeah, Kizare Kajalushi, a miapian, Kabias out the Julishi. But sir, Kabialia Turao, Kabialia Ture Kajaro, a change it, Kama, point below Kabia, the Bonopola, or Palatable. Oh, and in a pala, like Kabiasa saying, poem for the day 2, sir. Volume 1, actually, have volume 2, bono. 8 Hamaro, poem for the day, sir. The Nick. Nedine to a capiata bopo. And Uma solution, Tinera ma puppet, change solution, Indian dollars in the second September, Point Palema bono. Era Pepa Pegavia Lesra, Mati. Era I need 3 Hamida or Lungeri Pioma. At that Gila Lulam, the Gabiao Bobra Netella. But Mr. Gabiari Remas in Twisia cause area, Miaishi, Gabiasea Kodanga, Giuede, a day baby, Copaco. A day bay port nine aleshide. Era jamlo capiao imdaman netade, capia sura coye, a twine che banguin, bede lu o le usale. Nabi capia sura lumio mue, bada mue, jinjemu mue, ludari, changing center move, pisse lu, and the young gilo capiao imdaman netepa. Now, so to Kuba. I take down my reader that now so may go and change up by reader. Now, so may go say, Bamalo may go and Kusha like me. Bamari, Bamasagam and Mijavane. Nay, Jejo Ja, Kanea the chain go, a queen lamp, she lep young, don't chappy, midi, Joe Miako, Mido Ya, you gave out the lady. And they Jejo Johnny Ruali, Sapapo chain, Miare, the Yamapo chain, Yare, Copaco, Sikan Shishine, Jama on a watch chain, Miagare. Napirole, they Jejo Johnny chain, radio, the Nego solution, Naine cheaper not on it. Elo Naine cheaper not on a Kajaro, a Pima Shini Dunga de Dama, Kabama Bari Pinilesra, Tiare a pin, Lure Jam Dorotila. Era Basulura lesro, radio ma view they looked up on no. A Pima solution, Ludia Pione Lucian, the cha or Ayo go sweat some Gisaria, Miai to Mianataro, da Bea Lumianataro, Hohadiha. Radio not hounded a solution. To pure as a car, to lay you lay they charge not hound no. Eri Luo Tonga Lauti not hound Pilucian, to say got ha, balloony lesra, Toto Camano Yada. Era Hanage in Jeju. Kanya Jin a Joseph, a Jogan anyway. Dabe Bello Chidi my beco nea neapono, Ganjo Pimla, Sojo Pimlasra, Copo ma betibare. Go at the chainy, a chainy, Tombong Nibama tibare. Ero below chainy me mabe yauni, Jamaru, Mimananga, Yaushila, Pidu Pidari, Aloha, di chainy, Joshi, Donjaba, Jamamita Kajama.